လူခံမှာဘုရားလို့ကပ်ပြချုပ်ပေးလိုက်ရမှာတက္ကစီသမားကိုယ်တိုင်ချောက်ရင်လည်းချောက်မချောက်ရင်ကိုเจ้าကပ်ပြချုပ်ပေးလိုက်ရမှာရှင်ဘုရားဒီတက္ကစီသမားထံမှာတသိန်းနဲ့ပစ္စည်းလေးပါလူခံများလို့ချောက်လိုက်အဲ့ဒါဆိုတက္ကစီသမားဒီမှာကပ်ပြဖြစ်သွားလူခံလို့ရသွားပြီအဲ့လက်စင်ကလူကန်သွားမှာဘုရားကြောင့်လည်းခါတလေပါကျွန်တော်လည်းဆိုတော့ခရီးဝေးသွားတဲ့ကိစ္စတွေပေါ့ခုနတကလေးမေးတာဟိုဆုံးကိစ္စကနော်ဟုတ်တယ်ဟိုတန်ဃာတော်တွေဦးဇင်းတို့ခရီးဝေးသွားမယ်တချို့လမ်းခရီးတွေနှစ်ညအိပ်ရတဲ့ကားလမ်းခရီးတွေရှိတယ်ပေါ့အဲ့တော့ကပ်ပြမပါဘူးမပါတော့ကားလက်မှတ်ကတော့အကြောင်းအဖြတ်ပေးလိုက်ပြီရပြီလမ်းမှာဆုံးမလို့ဖုံးမေးမလဲပေါ့အဲ့တော့ကားသမားကိုအပ်ပေးလိုက်တယ်ဦးဇင်းတို့ကကပ်ပြကိုတောင်းကားနဲ့လိုက်ပို့ပေးလိုက်ကားဂိတ်ကိုပြီးရင်သူ့သွားမဲ့ခရီးကနှစ်ညအိပ်ဆိုနှစ်ညအိပ်နဲ့တိုင်မညီရတဲ့အဖျော်ရည်ဖို့ဆုံးဖို့ကိုအာယုံဆုံးနေဆုံးဖို့ကိုကားသမားစီမှာအပ်နော်ကြားတင်တဲ့ဥစ္စာကိုပေါ့ပုံချင်လဲပုံသွားမယ်ပေါ့ဒါကတော့အဲ့တော့ပတ်ပြီးလို့ရှိရင်အဲ့ဦးစင်းကို6တာအရှင်ဘုရားဒီကားဒရိုင်ဘာထံမှာနော်စွန်းအဖျော်ရည်လိုအပ်တဲ့ပစ္စည်းလေးပါလူထံမှာဘုရားလို့6လိုက်ကားဒရိုင်ဘာကိုလည်းဒီဆရာတော်ကိုစွန်းအဖျော်ရည်အချိန်မှာစွန်းအဖျော်ရည်ကပ်ပေးပါလိုအပ်တဲ့ဥစ္စာကိုလူတန်းပေးပါဆိုတော့အပ်ပေးလိုက်ပြီးသွားပြီဒါအဲ့တော့ကပ်ပြရဆိုတာအဲ့ဒါပဲဦးဇင်းတို့နောက်ကလိုက်ကြမလို့လုတ်တတ်တဲ့ဆိုလို့ရှိရင်လူတိုင်းဟာကပ်ပြရဖြစ်တယ်ဦးဇင်းဒီကပ်ပြကတင်တဲ့ကအဲ့ဒါကိုညွှန်းချင်တာလူတိုင်းကပ်ပြရလုတ်ဖို့ဆိုရင်ဦးဇင်းတို့ဘယ်သူမှအပင်မခံပြီးလိုက်သွားတယ်မလို့တော့နော်ကားသမားလည်းကပ်ပြလုတ်လို့ရတော့စက်ကားသမားလည်းကပ်ပြလုတ်လို့ရတာနော်အဲ့လိုမျိုးလက်ဆင့်ကမ်းသွားတာဦးဇင်းဖြစ်စဉ်တခုပြောပြမယ်ပေါ့ဦးဇင်းဘောက်တော်ရကနေပြီးတော့ကိုရင်ဘွားနဲ့ပြန်လာတော့ဒီနယ်တစ်ခုကိုပေါ့နော်နယ်ကိုပြန်ဖြစ်တယ်ပေါ့ပြန်ဖြစ်တော့ဦးဇင်းရဟန်းခံပြီးသွားပြီရဟန်းဖြစ်ခါစားပေါ့ရဟန်းဖြစ်ခါစားနယ်တစ်ခုကိုတော်ရတစ်ခုကိုသွားတယ်ပေါ့သွားတော့ခုနကအစီအစဉ်ပဲသူကနှစ်ညအိပ်ရတယ်လမ်းကြီးကဝေးတယ်ပြီးတော့ဦးဇင်းကကပ်ပြလည်းမရှိဘူးလေနယ်သွားတာဆိုတော့ကပ်ပြလည်းသူကမလိုက်နိုင်ဘူးမလိုက်တော့ဦးဇင်းရဟန်းတကာကနေပြီးတော့သူကကားလက်မှတ်ဖြတ်လိုက်တယ်ပြီးရင်သူက1000ခွဲလား2000လားမသိဘူးအဲ့ဒါဦးဇင်းမသိဘူးပေါ့နော်အဲ့ဒါသူကားဒရိုင်ဘာကိုသူအပ်လိုက်တယ်ပြီးရင်ဦးဇင်းကို6တယ်သူကဒီကားဒရိုင်ဘာထံမှာရှင်ပစ္စည်းလေးပါလူခံပါကားဒရိုင်ဘာလည်းခုနလိုပဲသူမှာခဲ့တယ်ဒီဆရာတော်ဦးဇင်းလေးကိုအဖျော်ရည်ဆုံးကပ်ပေးပါပေါ့ဆိုတော့ဦးဇင်းလမ်းတစ်ချောင်းလုံးဘာမှပူကြမလို့နှစ်ညအိတ်လုံးဆုံးဆိုရင်ဆုံးအဖျော်ရည်ဆိုပြောအဲ့ကားတော့ကပ်ပေးထားတယ်နောက်ဝိထုံးငွေပိုသေးတယ်သူကဦးဇင်းတော့ဘာမှမမှတ်ထားဘူးလေသူကသူကပ်သူကသူပိုတော့ပိုသေးတယ်ပိုတော့ကားဂိတ်ကိုရောက်သွားပြီးသွားလမ်းဆုံးသွားခီးဆုံးသွားတဲ့ခါမှာအဲ့ကားဒရိုင်ဘာလာတယ်ရှင်မရတဲ့ဟိုဝိတုံငွေပိုတယ်ပေါ့နော်ဘာလို့မှမလဲဆိုတော့အဲ့လိုလာလျှောက်တော့ဦးဇင်းကဘာမှလုပ်လို့မရတော့အဲ့တော့ဦးဇင်းကတခါကြီးဆော့တယ်ယူသွားလိုက်ဆိုတော့သူပျော်သွားတာပေါ့အဲ့တော့ဦးဇင်းကချင်းချင်းသွားမယ်ပြောတာပေါ့ဦးဇင်းတောချောင်းကိုချင်းချင်းချောက်အောင်ပါပေါ့နော်ဆိုတော့သူမြင်သွားတယ်နောက်ကလိုက်လာကားတိုင်းပါကချင်းမြဘယ်သွားမှာလဲဦးဇင်းဘယ်တောကိုသွားမှာဆိုတော့ဟာအဲ့ဆိုရင်တပြည့်တော့ကားစင်သေးပေးလိုက်မယ်တော့တက္ကစီအဲ့ပတ်စံကငါပေးလိုက်ကောတော့ဆိုတော့အဲ့လိုအဆင်ပြေတယ်ဆိုတော့ဒါကနောက်ဆုံးဆက်သွားမဲ့ခရီးအတွက်ကိုလည်းဦးဇင်းလက်စင်ကမ်းပေးလိုက်လို့ယာသေးတယ်ဆိုတော့ပြောချင်တာကားတိုင်းပါဆရာတော်သွားမဲ့ခရီးကိုကားငါပေးလိုက်ပါဆိုမှာပေးလိုက်လို့လည်းယာသေးတယ်နော်ရောက်ချင်တဲ့နေရာတီကိုအဲ့လောက်ထိကိုလုပ်ပြီးလို့ရတယ်ဆိုတော့ဒါကတော့ဟို6ဖို့လိုတာပြောပြတာပါနော်6ဖို့လိုပါတယ်6ဖို့လိုပါတယ်တချို့တကာမားတွေကလည်းဗျာအခုလိုကပ္ပိယနဲ့ဆရာတော်နဲ့ထိုင်နေတဲ့အချိန်မှာသူတို့ကလာပြီးတော့ဝုထုငွေလာကတ်တယ်ဗျာအဲ့တော့ဘန်းလေးနဲ့ထည့်ပြီးတော့ကတ်ပါဆိုတဲ့အချိန်မှာသူတို့ကဘုန်းကြီးကိုပဲဒါလိုက်ကတ်ချင်ကြတယ်ဗျာဘုန်းကြီးစုပေးတာကိုလိုချင်ကြတယ်ဗျာအဲ့ဒီအချိန်မှာကပ္ပိယအနေနဲ့ကျွန်တော်ပဲလက်ခံပါမယ်ဆိုပြီးတော့ပဲယူပေးရမလားဆရာတော်ကပဲကပ္ပိယကိုကတ်ပါလို့ပြောရမလားဆရာတော်မပြောရဘူးဆရာတော်ပြောရင်ငွေလူခန္ဓာဖြစ်သွားပြီကပ္ပိယယူရမှာဟုတ်တယ်ကပ္ပိယပဲဖြတ်ယူရမှာဟုတ်တယ်ကပ္ပိယဖြတ်ရမှာအဲ့တော့ဆရာတော်မကတ်နဲ့ကျွန်တော်လက်ခံပေးပါမယ်ပြောရမှာဟုတ်တယ်ကပ္ပိယလိမ်ပါမယ်အချိန်မှာဒါကြီးပြောတာမှန်တယ်ဆရာတော်ဘလို့မှထိလို့မရအောင်ထိလို့လည်းမရဘူးကပ္ပိယကတ်လိုက်ပါလို့လည်းပြောလို့မရအောင်ဟုတ်တော့ကပ္ပိယကိုကတ်လိုက်ပါလို့ပြောရင်ငွေလူခန္ဓာအဲ့ဒါအတူတူပဲငွေလူခန္ဓာအဲ့ဒါကိုမကင်တာပဲရှိတာဟုတ်တယ်ဟိုတခါပြောပြီးပြီ၃ခုရှိတယ်ကိုယ်တိုင်လူခံရှင်သူတော်ဘာကိုခံခိုင်းရှင်အာရရှင်ဆိုတာရှိတယ်အာရတယ်ဆိုတာကိုကပ္ပိယစီမှာအဲ့ဒါတာပြောတာမဟုတ်ဘူးနားလည်မှုလွဲနေသေးတယ်အာရတယ်ဆိုတာကဒီလိုပါဟိုကပ္ပိယမရှိဘူးငွေထုတ်ကြီးလာပြီးတော့အရှင်မြတ်သိတ္တရာလူတွေဘုရားဆိုငွေပိုင်းကိုဝုန်းဆိုချက်မှချထားတယ်ဘုန်းကြီးငြိမ်းနေတယ်သူကမပြောအမှတားရမှာဦးကျငွေလည်းမခံလို့ပြောရမှာမပြောဘဲနဲ့ငြိမ်းနေတာအဲ့ဒါကိုတားရတယ်လို့ပြောတာအဲ့ဒါမရအောင်ဟိုမလူအလူမခံဘူးလို့ညင်ရမယ်အလုပ်ကိုမငြင်းမနဲ့မျိုးစီလုပ်နေတာဟာဒါယဟန်ငွေလူခံတာပဲလေနောက်တစ်ခုကဟိုကပ္ပိယကိုသွားပေးလိုက်ဘုသူတော်သွားပေးလိုက်လို့ပြောတာဟာငွေလူခံခိုင်းတာပဲမဆပ်ဘူးအဲ့တော့ကိုယ်တိုင်လည်းမခံရဘူးသူများကိုသွားပေးလိုက်ပါယူလိုက်ပါလို့လည်းမပြောအောင်ကပ္ပိယယူလိုက်လို့မပြောအောင်ဟုတ်လားကပ္ပိယယူထားလိုက်စမ်းတော့မပြောအောင်အဲ့ကြောင့်ခုနကလူတွေဝင်နေသိရမယ်ဆိုအဲ့ဒါပြောတာအဲ့ဆိုတပည့်တော်ပဲကြားပဲဖြတ်ပြီးတော့ဟုတ်တယ်ဖြတ်ယူရမှာတခါကြီးဖြတ်ယူရမှာဟုတ်တယ်ဟုတ်အဲ့ကြတော့စိတ်ဆိုးရင်လည်းဆိုးပြီစေလူချင်းစိတ်ဆိုးရင်လည်းမတက်နိုင်ဘူးဒါတော့ဟုတ်စိတ်ဆိုးမှမဆိုးရဘာလို့ဆရာတော်တွေအဘက်မသိဘူးအဓိကအလူချင်းစိတ်ချမ်းသာဖို့အဓိကမဟုတ်ဘူးဆရာတော်တွေအဘက်သိမှအရေးကြီးတယ်နော်ဆရာတော်တွေအဘက်သိမယ်ကျွန်တော်ကအခက်ခံပြပါမယ်ပေါ့နော်လုပ်ပြရအောင်ရှင်မြတ်တပည့်တော်နာမည်ရဲထွန်းပါဗျာတပည့်တော်တခုမေးချင်တာပေါ့နော်ဟိုတန်ကမအပ်တဲ့ပစ္စည်းနဲ့ပေါ့ဟိုလှူလိုက်တဲ့ဟာကိုပြောမယ်ဆိုရဟန်းတပိတ်တခုဝယ်လိုက်တယ်မအပ်ဘဲနဲ့ဝယ်တဲ့ဟာဓာလို့အရှင်မြတ်ကုဏရှင်ဆိုဓာလို့ရင်လည်းဓာကမအပ်တော့အဲ့ဓာနဲ့လှီးသမျှပစ္စည်းရလည်းမအပ်တော့လို့ပြောအဲ့ဆိုရှင်မြတ်တပည့်တော်ရဟန်းဘက်ကနေကိုခံစားကြည့်ရပါဗျာတ
တကယ်လို့ဗလိုင်းတပည့်တော်လည်းမသိပဲနဲ့တပည့်တော်အာဘတ်ဖြစ်နေကြတော့တပည့်တော်ဘယ်လိုလုပ်ရမလဲဗျာလူမှာဟိုယဟန်ပေါ့နော်တပည့်တော်ယဟန်ဘက်ကပြန်တွေးကြည့်အောင်ဟိုမဆတဲ့ဥစ္စာကိုသုံးမိတဲ့အတွက်ကြောင့်တင်ပါတော့မတိပဲသုံးလိုက်တော့အရှင်ဗျာအာဘက်ကမတိပဲနဲ့ကိုဖြစ်နေရဆိုဟုတ်တယ်ဒါအဲ့ကြောင့်ခုနပြောလာပါအညာဏတ္တာဆိုပြောတာမတိလို့အာဘသနာတွေရှိတယ်လေသူကတင်ပါခုနလိုကျောင်းတိုင်းတစ်ခုကခုနမဆတဲ့ကျောင်းတိုင်းဖြစ်နေတယ်တင်ပါကွာအဲ့ကျောင်းတိုင်းကိုဝင်တဲခိုတယ်ဆိုရင်ကိုယ်မအာဘတင်သွားတာတင်ပါဆိုတော့အဲ့ဒါဒေသနာကြားမှာအဖြစ်သူ့မှာတော့ဘာကုစားလို့ဘယ်လိုကုစားလို့ရမလဲဆိုတော့ဒေသနာကြားပြီးကုစားတာဆုံးစရာမရှိသူ့မှာဒီကျောင်းကသူ့ကျောင်းမှာမဟုတ်တာသူသွားဆုံးလို့မရဘူးလေတင်ပါအဲ့တော့ तू ကတော့ဒေသနာကြားလိုက်ပျောက်သွားတယ်ဆုံးမှာကာယကံချင်းဘုန်းကြီးကဆုံးမှာသူ့ကျောင်းမှာအဲ့ဒါပိုင်ရှင်းရမယ်ဆုံးမှာကိုကအဲ့တယ်ပဲကိုဆုံးစရာမလိုအဲ့ဆိုတန်တရားဖြစ်ပြီဆိုရင်ဒေသနာကြားလိုက်အဲ့လိုပေါ့နော်ကြားလိုက်တင်ပါတပည့်တော်နာမည်ကတော့တကားကြော်တွေးဖြစ်ပါတယ်ဗျာတပည့်တော်မရမရအကြောင်းနဲ့ပတ်သက်ပြီးတော့ရှောက်ထားတင်ပါတယ်ခုတပည့်တော်တို့ရှိမှတော်တော်များရဟန်းတွေကိုယ်တိုင်တူကံပြီးစောက်တဲ့အကြောင်းတွေများပါတယ်အဲ့လိုအကြောင်းတွေကမဲမရမှန်းသိလို့ရှိရင်ဘယ်လိုဆုံးမှာပြီးတော့အပ်ပါလဲဗျာသူကနီလန်တစ်ခုတော့ပေးထားတာရှိတယ်ပေါ့ထက္ကနာမှာတော့မပါဘူးတီကာအရနော်တာရိထတီကာလို့ခေါ်ပါတယ်အဲတာရိထတီကာကျမ်းရဲ့နီလန်ရကတော့လူတွေကိုအပီးပိုင်ဆွမ်းအောင်လူတွေဒါမှလည်းဖြေနီးရှိမှာမဟုတ်ဖြေနီးမရှိတော့ဘူးဒါကြောင့်ဦးဇင်းတို့မော်လမြိုင်ဘက်ကဆရာတော်တစ်ပါးကနော်ဘာလို့လဲဆိုမီးရှို့ပလိုက်တယ်ပြောတယ်အဲ့ဆရာတော်ရတော့တော့မီးရှို့ပလိုက်ဘာမှလုံးမရတော့ဘူးတဲ့ဒီဥစ္စာတွေတဲ့မီးရှို့ပလိုက်တော့တဲ့သာသနာမှာအစိတ်တွေဖြစ်ကုန်ပြီပေါ့နော်အဲ့လိုပြောတယ်ဒါပေမဲ့ဦးဇင်းတို့စာတွေပြန်ကြည့်ပါတယ်ဒါဦးဇင်းတို့ကလေးဘွားတော့ဆရာတော်ကြီးပြောတာပေါ့နော်ဒါပေမဲ့စာတွေကြည့်လိုက်တဲ့အခါပြန်ကြည့်တဲ့အခါကျတော့တာရထတီကာကျန်တဲ့မှာဘာလေးခွင့်ပြုချက်တစ်ခုပါလဲဆိုတော့ဒါမအပ်ဘူးဆိုတာကတဲ့ဒီတန်ခါဒီသာသနာမှာလဲနေလို့မအပ်တာတဲ့သာသနာလောကနဲ့ထွက်သွားပြီလူပိုင်ပစ္စည်းဖြစ်သွားပြီဆိုရင်တော့ဒါအပ်ဆက်သွားပြီတဲ့အဲ့ဒါလူတွေကိုအပိစွန့်လိုက်ပါတဲ့လူတွေကိုအပိစွန့်လိုက်ရင်တော့အဲ့ဒီပစ္စည်းတွေလူပစ္စည်းဖြစ်သွားပြီတဲ့လူပစ္စည်းဖြစ်သွားပြီဆိုတော့မအပ်တာမရှိတော့ဘူးတဲ့အပ်သွားပါပြီဆိုပြီးပြောပါတယ်အဲ့တော့ကျွန်တော်လူတွေကိုအပိစွန့်ရင်တော့ရတယ်ထုံးတဲ့စလာတစ်ခုပြောပါဆိုရင်တော့တိရိလင်္ကာမှာတစ်ခါကြုံမှုတယ်ပေါ့တိရိလင်္ကာမှာကျွန်တော်ရဟန်းတော်တွေပထမနေသွားတဲ့ရဟန်းတော်တွေကဝင်းကြီးမလေးစားဘူးသူကရေကန်တွေတူးတာဘုန်းကြီးကိုယ်တိုင်ပတ်စံပေးပြီးရေကန်တူးတာအဲ့ဒီရေကန်ဒီဘုန်းကြီးပတ်စံနဲ့တူးထားတဲ့ရေကန်ဖြစ်နေတာအဲ့ဒီရေကန်ကရေရဟန်းတွေမသုံးကောင်းနော်အဲ့ဒီရေကန်ရေရဟန်းတွေသုံးမရအောင်ဆိုတော့ဘာဘုန်းကြီးတူးထားတဲ့ကန်ဖြစ်နေတယ်အဲ့တော့နောက်ရောက်လာတဲ့တန်ဃာတော်တွေကဝင်းကြီးလေးစားတယ်အဲ့ဒီတန်ဃာတွေကအဲ့ဒီရေကန်ရေလုံးဝမသုံးတော့သူကမိဖုရားကြီးအဲ့ဒီကျောင်းတက္ကမကြီးကမိဖုရားကြီးပေါ့မိဖုရားကြီးကတိသွားတော့တန်ဃာတော်ရှင်သမီးတွေဘာကြောင့်ဒီရေကန်ရေမသုံးတာလဲပေါ့ဟိုပထမနေသွားတဲ့ကျောင်းဘုန်းကြီးတွေကပတ်စံပေးပြီးတူးသွားတဲ့ကံဖြစ်နေတယ်ဒါကြောင့်ငါတို့ဒီရေကန်ရေမသုံးဘူးဆိုတော့အဲ့ဆိုရင်အရှင်မရတဲ့တပည့်တော်ကဟိုနိုင်ငံတော်အုပ်ချုပ်တဲ့တာအကြီးကဘုရင်မကြီးပေါ့နော်ဘုရင်မကြီးဆိုတော့ဒါအကုန်ရေးမြေရှင်အစိုးရတယ်အဲ့တပည့်တော်ဒီရေကန်ကိုတပည့်တော်သိမ့်နေဗျာတော့ဘုရင်မကြီးကဒါတပည့်တော်ဒီရေကန်ကိုသိမ့်တယ်ဆိုတော့ဒါသူပိုင်ဖြစ်တပည့်တော်ပြန်ဖြစ်သွားပြီဒီရေကန်တပည့်တော်ပိုင်သွားပြီရှင်မရနဲ့မဆိုင်တော့ဘူးအဲ့တပည့်တော်ဒီရေကန်ကိုရှင်မရတို့ပြန်လှူပါတယ်တပည့်တော်ပစ္စည်းအနေနဲ့ပြန်လှူပါတယ်အဲ့ခါကျတော့အဆက်သွားတယ်အဲ့လိုရှိကျေးဇူးတင်ပါတယ်ဗျာမြေကုန်းလေးနဲ့ရောက်ကြရှိသေးလားမသိဘူး။မြေကုန်းလေးနဲ့ရောက်ကြရှိသေးလား။ကျေနေကောနေကဲနည်းနည်းရှစ်ဆက်ရအောင်ပါနော်ဒီဝတ္ထုငယ်ကိစ္စတော့ထပ်ပြောကြရှိပါသူအခန်းရောက်တော့အကျယ်တဝန်းထပ်ပြောကြတာပေါ့တော်တော်ကိုကြံဝန်းပါတယ်နော်ဒါတော်တော်လေးကိုအရန်လဲလေးနဲ့တယ်သူ့ကြောင့်လည်းအရန်အာပတ်တင်ကြတယ်ဒီဝတ္ထုငွေသာဦးဇင်းတို့မရှိတော့ရင်တန်ခါတော်တီလက်ဆင်ရသွားမှာညတာစားတာမရှိတော့ဘူးကွန်းစားတာမရှိနိုင်တော့စိလက်တော့တာမရှိတော့ဘူးဂိမ်းကစားတာလည်းမရှိတော့ဘူးနော်ဘောလုံးပွဲလောင်းတာလည်းမရှိတော့ဘူးအေးပြက်လည်းမပြတ်တော့ဘူးနော်အဲ့တော့ဝတ္ထုငွေသာမရှိရင်အရန်ကိုဆင်ရသွားမှာမျိုးထဲမှာလမ်းသလားတာလည်းရှိမှာမဟုတ်တော့ရှော့ပင်းထွက်တာလည်းမရှိနိုင်တော့ဝတ္ထုငွေရှိတော့ရှော့ပင်းထွက်လို့ရတယ်စိုက်နိုင်လို့ရတယ်ဘောလုံးကန်လို့ရတယ်ဘောလုံးလောင်းလို့ရတယ်အကုန်ရတယ်နော်အကုန်ရတယ်အဲ့တော့ဝိထုအကြောင်းလက်လက်ပါပေါ်တော့ရဟန်းတုတွေဒီငွေလိုကျွန်တော်ဝင်လာတာလည်းရှိလာတယ်လမ်းတွေမှာလမ်းဆောင်လမ်းခွာတွေဘူတာယုံတွေမှာငွေလူခံတဲ့ဘုန်းကြီးတွေပေါ်လာတာသာသနာအထင်သေးခံရတာနော်အဲ့ဒါမျိုးအဲ့ဒါဆိုတော့ဒီဝိထုငွေဟာသာသနာအရန်ကိုဒုက္ခပေးနေတာနော်ဒုက္ခပေးနေအခုအဲ့တော့လုံနေတာအဲ့တော့ပြောနေတာလေအဲ့တော့ဥစဉ်ပြမယ်အခုမြန်မာနိုင်ငံမှာတန်ခါ9သိန်းမရှိတော့ဒီတန်ခါ4သိန်းလောက်ပဲထား4သိန်းကိုဒီတက္ကမတွေအောင်တောင်းယူလို့ရတယ်ဟုတ်တယ်လားဒီတန်ခါ4သိန်းလောက်ကိုတက္ကမတွေကောင်းကောင်းကျွေးနိုင်တယ်အဓိကရောင်ရဲဖို့တော့လိုတာပေါ့အလိုကြီးပြီးတော့ငါ့ကိုကားတစ်စီးဝယ်ပေးကွာဆိုပဲဖြစ်မှာတော့ဟုတ်တယ်မလား
မာစီဒီကဒီကမသိချင်မာစီဒီကငါဝယ်ပေးဆိုလို့မဖြစ်ဘူးလေဖုန်းကြီးဆိုတာရသမျှနဲ့ကျင်တတ်ရမယ်ဆိုတော့အလုံးလုံးနိုင်ဖို့အတွက်ကတော့ဒကာမတွေအားလုံးလုပ်ပေးနိုင်တယ်နော်နေမိုးမရွာမိုးအကြောင်းထဲမှာနေလို့ရအောင်လုပ်ပေးနိုင်တယ်ဆုံးမငတ်အောင်တော့လုပ်ပေးနိုင်တယ်စာအုပ်လူတန်းပေးနိုင်တယ်ဘာလို့သေးလဲကဲဟုတ်တယ်နော်ရေရောင်ရဲဖို့တော့လို့တာဟိုဟာလေးလုပ်ချင်တယ်လုပ်ပေးပါအောင်ဒါလို့ချင်တယ်ဆိုတော့အဲ့ဒါတော့အဆင်မပြေဘူးလေလုပ်ပေးနိုင်အောင်နော်တွားချင်တဲ့ခကြီးတွားအောင်လို့အောင်ဒကာမတွေလုပ်ပေးနိုင်တယ်ဟုတ်တယ်နော်ဒါပေမဲ့ပြင်မဲခက်ခဲမယ်နော်အရင်တော့ပတ်စံခိုင်တာလည်းတော့အဆင်ပြေရှင်တော့ပြေမှာပေါ့ဆိုတာကလုတ်ပေးနိုင်ပါတယ်ကိုယ့်ဘက်ကသာအပင်မဲခံဖို့တော့လိုတာပေါ့နော်အစင်းရဲခံဖို့လိုတယ်ရောင်ရဲနိုင်ဖို့လိုတယ်အဲ့တော့ရောင်ရဲတဲ့စိတ်ရှိကြမယ်ဆိုလို့ရှိရင်တကယ်လည်းကျင့်ကြမယ်ဆိုလို့ရှိရင်ဖြစ်ပါတယ်တက္ကသိုလ်တွေလုတ်ပေးနိုင်ပါတယ်မြန်မာနိုင်ငံကလူဦးရေတွေဒါတရားအဲ့လောက်ကောင်းနေတဲ့ဥစ္စာနော်အခုလည်းလှူနေတာပဲလေလှူနီးစနစ်လေးပြောင်းလိုက်ရုံပဲအခုလည်းဘုန်းကြီးတွေတောင်းတဲ့ပတ်စံဆိုတာစီးပွားလို့ရတဲ့ပတ်စံမဟုတ်တက္ကသိုလ်တွေလှူတဲ့ပတ်စံတွေဒါတွေကလည်းဟုတ်တယ်မလားအဲ့တော့မလှူလို့မဟုတ်လှူနေတာမှလှူနီးလေးပြောင်းလိုက်ရုံပဲအဲ့တော့သုံးဆက်မှုစနစ်ကလေးပြောင်းလိုက်ရုံပဲနော်အဲ့တော့ဘုန်းကြီးတွေကိုယ်တိုင်ကင်ပြီးဝယ်ပြီးသုံးဆွဲနေတဲ့စနစ်ကလေးကိုပြင်လိုက်တာနဲ့သာသနာကြီးကလုံးဝဆင်ကျင်သွားမှာနော်အဲ့တော့မလူလို့သာသနာတော့ကြာဆင်းနေတာမဟုတ်ဘူးသုံးဆွဲမှုစနစ်မှားနေလို့ပြန်ကြာဆင်းနေတာနော်ကဲစာမျက်နှာ41ပေါ့နော်အခန်း9သွားကြရအောင်ဒါအရင်ရေးကြည့်တယ်ဦးဇင်းတို့မဟာကဏ္ဍဆရာတော်ကြီးပြောတာတခုရှိတယ်ပေါ့ဘုရားတက္ကကျောင်းတက္ကတွေတဲ့ဗုဒ္ဓဘာသာဝင်တက္ကမတွေသိရမယ့်အချက်3ချက်ရှိတယ်ခောဘကဖွဲ့တွေသိရမယ့်အချက်3ချက်နံပါတ်1ကတန်ဃာတော်တွေနဲ့ SMS ကိုသိရမယ်တဲ့နော်ဗုဒ္ဓဘာသာဝင်တွေဖြစ်ပြီးတော့ဒါတွေမသိလို့မရဘူးနံပါတ်1ကနော် SMS သိရမယ်နံပါတ်2ကဗုဒ္ဓတော်ကြောင့်ဝိထုငွေလူတန်းနည်းကိုသိရမယ်ကျွန်တော်ကြည့်ရနော်နောက်နံပါတ်3ကတော့အခုပြောမယ့်အခန်းပေါ့ဟိုတောင်းကောင်းမတောင်းကောင်းပေးကောင်းမပေးကောင်းပုံကို၄ယောက်ကိုသိရမယ်တဲ့တချို့ကမနေ့ကလည်းဦးဇင်းတို့တရားပွဲမှာကြုံပါတယ်တခါကြီးတယောက်နဲ့သူကဘုန်းကြီးเจ้าမှာကြီးပြင်းလာတဲ့တခါကြီးတယောက်အဲ့တော့ဆရာတော်ကြီးနဲ့အရင်ရင်းနေတော့ဘာပြောလဲဆိုတော့ဒီလိုတော့ငယ်ငယ်တုန်းကရှင်ဗျာဝင်းနီးမသိခဲ့တော့တဲ့အခုမှရှင်ဗျာလို့တရားတွေနာပြီးတော့ဝင်းနီးသိလာလို့ဆင်ရှင်မိတာပေါ့အရင်တော့ဗာဆက်ဆိုတော့ဘုန်းကြီးပတ်စံ9%ပဲသူကเจ้าပတ်စံ9%ပဲသူကလို့သူကဘုန်းကြီးကအရင်ရင်းနေတော့တယ်သူကဘုန်းကြီးပတ်စံ9%ဘုန်းကြီးပတ်စံယူရင်ယူသုံးနေတာသူကနောက်ဆုံးသူဘုန်းကြီးเจ้าကနဲ့သမီးစားချင်းတွေ့တာသူเจ้าကနဲ့ချင်းတွေ့တာသူအဲ့လိုမျိုးသူကဆိုတော့အရန်ခင်မရင်းနေတော့ဒီเจ้าပစ္စည်းက3ကောင်းမ3ကောင်းသူမသိတော့ဘူးဒါကြောင့်ကျွန်တော်မာကလောင်ဆရာတော်ကြီးကဘုရားဘာသာဝင်တွေဟာတောင်းကောင်းမတောင်းကောင်းပေးကောင်းမပေးကောင်းဒါတွေသိရမယ်အဲ့တော့3ချက်ဆရာတော်ကြီးပြောတာလေဘုရားဘာသာဝင်တိုင်းဝင်တိုင်းတန်ဃာတော်များနဲ့အဆက်သက်ပစ္စည်းမဆက်သက်ပစ္စည်းသိနိုင်သိအောင်ကြိုးစားရမယ်နံပါတ်2ကဘုရားတော်ကြောင့်ဝိထုငွေလူတန်းနည်းကိုသိရမယ်နံပါတ်3ကတော့တောင်းကောင်းပေးကောင်းမတောင်းကောင်းမပေးကောင်းအဲ့ဒါတွေကိုသိရမယ်နော်အဲ့ဒီအခန်းလေးအခုအခန်း9ပေါ့နော်အလူခံကောင်းအောင်ပြုလုပ်နည်းတဲ့နော်တန်ဃာတော်များဆွေမျိုးမတော်သူပင့်ဖိတ်မထားသူများ၌အလူမခံကောင်းပုံဆွေမျိုးညာတိဟူသည်တဲ့အဖေအမေဦးကြီးဦးလေးဒေါ်ကြီးဒေါ်လေးအမနှမတူမသားသမီးမြေးမြင့်စသူတို့သည်စသူတို့ဖြစ်သည်ဆွေမျိုးတော်ဆက်သည်ဆိုရတဲ့မိမိကိုအလဲထား၍မိမိရဲ့အထက်မျိုး80ထိမိမိရဲ့အောက်ကိုမျိုး80ထိနော်ဒါဆွေ80မျိုး80ဆိုတာအပေါ်80အောက်80ပေါ့အဲ့လိုအလူခံလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ပစ္စည်းလေးပါဖိတ်မှန်ထားသူနဲ့ဆွေမျိုးတော်သူများထံမှာတန်ဃာတော်များကလူခံလို့ရတယ်ဆွေမျိုးလည်းမတော်ဘူးပစ္စည်းလေးပါလူခံပါလို့လည်းဖိတ်မှန်ထားခြင်းမရှိဘူးဆိုရင်တော့ဘာဆိုဘာမှတောင်းလို့မရအောင်အလကားရတဲ့ရေတစ်ခါတောင်းလို့မရအောင်တခါကြီးကျုပ်ရေစားလို့ရေတစ်ခါတိုက်ပါအောင်မရအောင်သူကအောင်းတော့အငတ်ခံဖို့ပဲရှိတော့တယ်နော်အဲ့တော့ဘုရားရှင်သာသနာတော်ကအဲ့လိုအပင်မဲခံနိုင်တဲ့စိတ်ရှိကိုရှိရမှာအသေးတော့မခံနိုင်တောင်းမှာဘာဖြစ်လဲရေလကားရတဲ့ရေတောင်းမှာပဲလူလိုမတွေးရအောင်သာသနာလိုတွေးရမှာနော်သာသနာလိုတွေးရမှာအဲ့တော့ကြောင့်ကျွန်တော်တရားဓမ္မတွေကအဲ့လိုတန်ဃာတော်များချမ်းသာအောင်အတွက်ပစ္စည်းလေးပါဖိတ်မှန်ရတယ်ဟိုလိုမျိုးပစ္စည်းလေးပါလူနိုင်မှမဟုတ်ပါငါတို့ကမချမ်းသာဘူးမချမ်းသာမနဲ့ပစ္စည်းလေးပါဖိတ်လိုက်ရင်ဒုက္ခရောက်မယ်အဲ့လိုမတွေးရအောင်တခါတလေတန်ဃာတော်တွေအခက်အခဲတွေရှိလို့ဟိုတခုခုလောက်ဟောတမိုးမရှိတဲ့ပစ္စည်းလေးတစ်ခုတောင်းမယ်ဆိုရင်တော့မှပစ္စည်းလေးမဖိတ်ထားရင်တောင်းလို့မရခုနကလိုတွိုင်းလိုက်ရင်ရေတောင်းရှင်တာတော့မှရေတောင်းလို့မရအောင်အဲ့တော့ဘာလို့လဲဆိုတော့ခုနပစ္စည်းလေးပါဖိတ်ထားတဲ့ခါကျတော့တောင်းတော့လို့ရပါရေလေးတစ်ခွက်လောက်နော်တောင်းတော့လို့ရတယ်အဲ့လိုမျိုးဖြစ်တာပေါ့အဲ့ဒါကြောင့်ကျွန်တော်ဟိုပစ္စည်းလေးပါဖိတ်တယ်တချို့နေရာကအဲ့လိုမျိုးပေါ့ငါတို့ကဘာမှမလုံနိုင်ဘူးမဖိတ်ရဲဘူးအဲ့လိုဖြစ်တာပေါ့နော်မဟုတ်ပါဘူးဒါတော့ဒါတော့ကျွန်တော်တချို့ကလည်းကြောက်တယ်ဆိုတာတခုတော့ရှိတာပေါ့လေအတောင်းကျမ်းပါလဲဆိုးတာပေါ့နော်ဦးစင်းကြုံမှုပါတယ်ဒကာကြီးတယောက်ပြောဖို့တယ်တပည့်တော်တဲ့ပထမတော့အဲ့လိုပေါ့နော်ဘုန်းကြီးတွေကိုမြင်တော့လေတရားတရားတွေဖြစ်ပစ္စည်းတွေဖိတ်တာဗျာတဲ့ဘုန်းကြီးတွေပါတောင်းတလားမမြင်နဲ့ရှင်ဗျာတပည့်တော်အဲ့ကလေးပစ္စည်းတွေဖိတ်ဖို့ကြောက်သွားပြီဘုန်းကြီးတွေကိုတဲ့သူပြောဘယ်နေရာရောက်ဖုံးဆက်ပြီးတောင်းတာရှင်ဗျာတပည့်တော်ကိုတဲ့သူပြောတယ်အဲ့ဒါတပည့်တော်မှလိုက်လို့ရတာပေါ့အရန်ဟိုဖြစ်တာပေါ့နော်ဆိုတော့
အဲ့ဒါလည်းဆိုင်တော့ဟိုအလိုက်သိဖို့တော့လိုတာပေါ့နော်အဲ့ကြောင့်မြတ်စွာဘုရားဟောတာရှိတယ်ပေါ့နော်ဒါကားလေးကနည်းတော့ရှေ့ရတော့မယ်ဒီကိစ္စကတော့မြတ်စွာဘုရားကယဟန်တော်တွေနဲ့ပတ်သက်ပြီးတော့အတိုင်းအရှိပေါ့တက္ကမရဲ့သရတရားကိုလည်းကြည့်ရမယ်သူ့ရဲ့ဥစ္စာအင်အားကိုလည်းကြည့်ရမယ်ကိုယ့်ရဲ့အခြေအနေကိုလည်းကြည့်ရမယ်သုံးခုကြည့်ရမှာဦးဇင်းတို့ကနော်တက္ကမကြီးရဲ့တက္ကမကြီးအရန်ချမ်းသာတယ်နော်သရတရားလည်းအရန်ကောင်းတယ်နော်ဘာတောင်းတော့လှူမယ်ဆိုတဲ့ပုံစံမျိုးပေါ့နော်ပစ္စည်းလေးပါလည်းအရန်ချမ်းသာတယ်နော်ပစ္စည်းလေးကိုယ့်ပေါ်မှာလည်းအမှန်တန်ကြည်ညိုတယ်အဲ့တော့ဒါပေမဲ့ကြည်ညိုတိုင်းပတ်စံချမ်းသာတိုင်းတောင်းရတာမဟုတ်ဘူးနော်ကိုယ်မှမျှတရုံတော့ပဲအလူခံရတာအလကားနေ၆ပြီးအပိုးလေးလုံးမခံရအောင်အဲ့လိုမျိုးတက္ကမကြီးကသရတရားရဲ့သရတရားအရန်ကောင်းတယ်ဝိတုငွေလည်းအရန်ချမ်းသာတယ်ဒါပေမဲ့ကိုယ်အတိုင်းရှိကိုသိရမယ်ကိုယ်ဘယ်လောက်လိုတယ်လဲတကယ်ရောလိုသလားဒါကိုကြည့်ရမှာမလိုအပ်ဘဲနဲ့၆အလူခံမနေရအောင်သာသနာမှာမြတ်စွာဘုရားသာသနာထင်သေးတာမကြိုက်ဘူးမြတ်စွာဘုရားလူတွေကအမြင်မှာသာသနာတော်ဒီအမတန်အစင်းမြင့်တဲ့ပုံစံဖြစ်နေရမှာလူတွေကအထင်သေးတဲ့ပုံစံဘုရားလက်မခံအောင်အောက်တန်းစားအနေနဲ့ကြည့်တာဘုရားမကြိုက်ဘူးအဲကြောင့်မြတ်စွာဘုရားယဟန်တော်တွေကိုအစင်းမြင့်မြင့်နေခိုင်းခဲ့တာနော်အမတန်တရားတရားကောင်းဝိတုငွေလည်းချမ်းသာပေမဲ့လည်းတောင်းချင်တယ်မတောင်းနဲ့ကိုယ်မှတကယ်ရောလိုနေသလားတကယ်လိုမှမြတ်စွာဘုရားတောင်းကြည့်ဦးစင်းတို့ယဟန်တပါသင်္ကန်း၃ထည်ရှိတယ်ဒုကောဧကတိသင်္ပါဓမြတက်ခံရတယ်ရှေ့ကတော်ကသင်္ကန်းကတိုင်မိုးကြီးတော့အလုခံရတယ်ဝိဇ္ဇာယဟန်သင်္ကန်းတစ်ထုံးမှမရှိဘူးအဲ့တော့အဲ့ဒီသင်္ကန်းဘယ်နှစ်ထပ်လူခံခွင့်ရှိတယ်ဆိုနှစ်ထပ်ပဲလူခံလို့ရတယ်၃ထပ်လူခံခွင့်မရှိဘူးငါမှသင်္ကန်း၃ထပ်လုံးမရှိဘူးလေမဟုတ်ဘူးဝိရရင်တော်ပြီဗျာ၃ထပ်မတောင်းနဲ့မဆော့ဗျာနှစ်ထပ်ပဲတောင်းတကယ်သူက၃ထပ်မရှိဘူးနော်ဒုက္ခလည်းမရှိဘူးသင်္မိုင်လည်းမရှိဘူးဧကတိလည်းမရှိဘူးတစ်ထပ်မှမရှိတော့ဘူးအဲ့ဒါဘယ်နှစ်ထပ်တောင်းမလဲဆိုနှစ်ထပ်ပဲတောင်းရမှာတဲ့မဆော့ဗျာ၃ထပ်မတောင်းနဲ့တဲ့ဆိုတော့ဘာသူမှ၃ထပ်မရှိဘူးနော်ဒါပေမဲ့၃ထပ်မတောင်းပါဘူးနှစ်ထပ်ပဲတောင်းတော်ပြီဘောအဝင်းရင်တော်ပြီဘောမဆော့ဗျာအဲ့လိုမျိုးမဆော့ဗျာလုတ်ခဲ့တာနော်အဲ့ဆိုလိုတာကပတ်စံချမ်းသာတိုင်းတရားတရားရှိတိုင်းလည်းအလိုမခံရအောင်ကိုလိုတကယ်လိုတယ်ဆိုမှအတောင်းမှလူခံပါတစ်ချက်နော်နောက်တစ်ခုကကိုမှလည်းတကယ်တော့လိုနေတယ်တကယ်မှလည်းတရားတရားကောင်းတယ်ဒါပေမဲ့သူကမချမ်းသာဘူးဆိုရင်သူ့ရဲ့ဒါဥစ္စာတနာကိုငဲ့ညတော့အားဖြင့်သူနဲ့တက်တော်တော့ပဲလူခံရမှာဟုတ်ပြီနော်တကယ်တော့ကိုလိုနေတာသိ100လောက်လိုနေတယ်ဆိုပါဆိုတာဒါပေမဲ့သူ့မှာသိ100မရှိဘူးတရားတရားလည်းတကယ်ကောင်းတယ်တကယ်ရှိရင်သူလှူမှာအဲ့တော့ကိုကမတောင်းပါဘူးသူ့အချင်းတွေကိုသိရမှာအဲ့တော့ကိုကတစ်တော်တော့ပဲသူနဲ့လှူနိုင်မယ်အဲ့လောက်ပမာဏကိုမှန်းပြီးတော့လူခံပေးရတာအဲ့ဒါမျိုးပြီးစကားလက်ခံပေးတကယ်မှနိုင်မှလှူနော်မနိုင်မလှူနဲ့နော်စကားခံပေးရမှာကိုအလိုက်သိရမှာဘုန်းကြီးကအလိုက်ကန်းသုံးသိဖို့လိုတယ်နော်အလိုက်ကန်းသုံးမသိရင်သူကသာသနာအထင်သေးခံရတယ်ဘုန်းကြီးတွေအရင်အတောင်းကျိုင်းတာပဲသူဖြစ်သွားတာနော်ဒါကဦးဇင်းတို့ဘာသာဥစ္စာသနာရဲ့အင်အားကိုကြည့်ရအောင်နောက်တစ်ခါတရားတရားအင်အားတချို့ကအရန်ချမ်းသာတယ်ပစ္စည်းတွေမှလည်းဖိတ်တယ်ဒါပေမဲ့ဝိจิตတန်ကြီးဖိတ်တာတချို့ကလည်းဟိုမကောင်းတဲ့လို့ဖိတ်တာမျိုးရှိတယ်အာနာလို့ဖိတ်တာရှိတယ်အများလည်းမမို့လို့ဖိတ်တာရှိတယ်အဲ့တော့ကိုကအဲ့ဒါကိုသိရမယ်ဒီတက္ကမကြီးကတကယ်လှူရှင်လို့ဖိတ်တာလားမကောင်းတဲ့လို့ဖိတ်တယ်ကိုကသိနေရမှာအဲ့ဒါကိုဒီတက္ကမကြီးအရင်ချမ်းသာတယ်ငါလည်းဖိတ်တာငါတောင်းမယ်ကွာဆိုမရဘူး तू ကဟုတ်ပြီနော်ဟို तू ကဝိจิตတန်ကြီးဖိတ်တာဆိုတော့ तू တကယ်လှူရှင်မလှူရှင်ဘူးလေအဲ့ဒါကိုကအလိုက်ကန်တော့မသိဘဲနဲ့သွားတောင်းရင် तू စိတ်ကွက်သွားမှာဒီဘုန်းကြီးငါဖိတ်တာအခွင့်ကောင်းချင်ငါတောင်းပါလားဆိုဖြစ်သွားတယ်အဲ့တော့မြတ်စွာဘုရားက၃မျိုးအခြေအနေကြည့်ခိုင်းတယ်နော်ဒါဦးဇင်းတို့ဘုန်းကြီးတွေဘက်ကတက္ကမရဲ့ဥစ္စာအင်အားကိုလည်းကြည့်ပါတရားတရားကိုလည်းကြည်ပါကိုယ့်ရဲ့အတိုင်းခြေကိုလည်းကြည်ပါနော်အဲ့လိုမျိုးနဲ့အဲ့တော့ဆိုလိုတာကကျုပ်တရားဓမ္မတွေကဘုန်းကြီးတွေ့ရင်6အောင်မှလမ်းနေလို့ဆိုတော့ပါနော်အဲ့တော့ဘုန်းကြီးတွေဘက်ကအဲ့လိုမျိုးစီနေကန်းနဲ့နေကြမယ်ဆိုရင်တော့နှစ်ဖက်လုံးအဆင်ပြေသွားပါတယ်နော်အဆင်ပြေသွားပါတယ်အဲ့တော့ဦးဇင်းတို့ပစ္စည်းလေးပါတောင်းခွင့်ရှိတာကဆွေ90မျိုး90နော်ကြည့်အောင်အထက်90ဆိုတာဘာဘိုးဆိုကြည့်ပါခဏလောက်ဘာဘိုးအောက်90တာမြေတီတူကျွတ်ဆက်ဒါအဆက်သိတယ်နော်ဒါအားလုံးလည်းကြားဖို့ပြီးသားဆိုတော့အကျယ်သိမ့်မရှင်းတော့ပါဘူးအဲ့တော့အဲ့လောက်ထိလူခံလို့ရတာပေါ့အဆက်နော်ဒါကိုတသက်ပါပဲဒါဆိုရင်နော်ဒါတော့အဆက်တော့ကိုတသက်ဖြစ်သွားတာပေါ့အဲ့တော့အထက်90အောက်90ဆွေမျိုးတော်ဆက်သူများဖြစ်ရရဟန်းတော်များသည်ထိုသူများကမဖိတ်ကြားထားတော့လေဆွေမျိုးတော်ဆက်သူများတဲ့ပစ္စည်းလေးမှကိုလူခံကောင်းပါသည်နော်ဒါကိုဦးလေးတဲ့အတော်တွေနော်တူမတွေကမဖိတ်ရင်လည်းဒါပစ္စည်းလေးပါကအလူခံလို့ရပါတယ်နော်အလူခံလို့ရတယ်ဦးဇင်းတို့တခါဟိုတနေ့ကတော့ပြောလိုက်တယ်ချွေချင်းဆရာတော်ကြီးအကြောင်းနော်ပြောသေးတယ်ရှင်နော်ချွေချင်းဆရာတော်ကြီးတို့ကအမတန်တန်တရားကြီးတာကိုနော်ချွေချင်းဆရာတော်ကြီးကနော်သူ့အဖေစီမှာတခါမှပစ္စည်းလေးပါမတောင်းသူအမေစီမှာပဲတောင်းတာသူအဖေမတောင်းသူဆရာတော်ကြီးကတခါကြီးတွေကြီးတယ်တခါကြီးတွေသဘောပေါက်သွားတယ်နော်အဲ့တော့ဆရာတော်ကြီးကဘယ်တော့မှအဖေစီမှာမတောင်းအမေစီမှာပဲတောင်းတော့အဖေကစဉ်းစားဒီဦးစင်းငါစီဘာလို့မတောင်းလဲပေါ့နော်ငါလည်းအတုဖေပဲပေါ့နော်ဆိုဦးစင်းတပည့်တော်ကိုဘာလို့ချင်းမတောင်းတာလဲဆိုမပြောဘူးဆရာတော်ကြီးအားနာတော့လေချင်းပြပြောသမ်းပါဘာဖြစ်လို့မတောင်းတာလဲတပည့်တော်စီကို
တခါကြီးကအဖေဆိုမှလည်းဥစဉ်မယုံဘူးအဲ့တော့အမေကတော့တေချာတယ်တဲ့အဖေကတော့စစ်လားမစစ်လားဥစဉ်တန်တရားဖြစ်နေတာတဲ့အဖေကတန်တရားရှိနေတာတပည့်တော်ရဲ့အဖေကိုဆရာဥစဉ်ရဲ့အဖေကိုတဲ့တခါကြီးကိုဥစဉ်ကတန်တရားရှိနေတာဆိုတော့ဆရာတော့အဖေကစိတ်ဆိုးပြီးတော့အရှင်မရအဲ့တော့တန်တရားအရှင်မရအမေမေးကြည့်ဗျာအရှင်မရအမေမေးကြည့်ဆိုတော့ကြီးညိုဖို့ကောင်းပါတော့ဆရာတော့အမတန်ဝင်ပြီးထိုးတာပေါ့နော်အဖေကတော့မှတန်တရားရှိချပါတော့ဆရာတော်ကြီးကနော်ကိုယ့်ဖေတော်ကိုတန်တရားရှိတယ်ပေါ့အမေကတော့တေချာအဖေကတော့တေချာမလားမသိဘူးပေါ့ဆိုတော့အဲ့လိုမျိုးပေါ့နော်အဲ့တော့ကောင်းပြီနော်အဲ့တော့နောက်တစ်ခုဦးစင်းမေးကြည့်မယ်အဲ့ဆိုရင်ဟိုပေါ့နော်ဟိုရောက်ဖားနေပါလေဆိုရင်ရောလူခံလို့ရမလားမရဘူးနော်ဆွေကလေးမျိုးကတော့ရောက်ဖားမပါဘူးနော်ရောက်ဖားမပါဘူးပေါ့ဆိုတော့သူကသွေးသားတော်ဆမှုမရှိဘူးလေနော်ဟိုလောကသဘောအရဖြင့်တော့ကိုအမကိုညမနဲ့ရသွားလို့ရောက်ဖားတော်တယ်ဆိုပေမဲ့လည်းသွေးသားတော်ဆမှုမရှိဘူးလေအဲ့ကြောင့်ဟိုကိုရောက်ဖားတွေကကိုနဲ့မဆိုင်ဘူးအဲ့ကြောင့်ရောက်ဖားဖြစ်တဲ့ပုံကိုယ်တွေပစ္စည်းတွေဖတ်ရမှာနော်အဲ့တချို့သတိမထားမိကြတာငါသူ့ဦးစင်းရောက်ဖားပဲငါဆွေမျိုးတော်တွေပြီးသားပဲဆိုတော့အဖေပဲနေတတ်တယ်မဟုတ်ဖတ်ရမှာနော်အဲ့တော့ရောက်ဖားတွေကဦးစင်းတွေသူ့ဟိုဆိုကရောက်ဖားဆရာဦးစင်းတွေကိုပစ္စည်းတွေမှမဖတ်ရင်အလိုခံလို့မရအောင်သူ့အမညီမတွေမှာတော့အလိုခံလို့ရတယ်ရောက်ဖားစီမှာအလိုခံလို့မရအဲ့မွေးလာတဲ့တူတူမလေးတွေမှာတော့ရတော့ဒါကိုယ့်ရဲ့ညီမအမရဲ့သွေးသားပါနေတယ်လေပါတော့အလိုခံလို့ရတယ်တူတူမတွေတော့ရတယ်ရောက်ဖားတော့မရအောင်အဲ့လိုမျိုးပေါ့ကဲအောက်ကိုစက်ကြည့်ရအောင်နော်ထိုဆွေခနယ်ဆက်မျိုးခနယ်ဆက်တွင်အထက်အောက်မှမပါဝင်သွေးသားချင်းမဆက်သွယ်သူကိုဆွေမျိုးမတော်သူအညာတိကကိုခေါ်သည်နော်သွေးသားမတော်ဆက်ခုနကရောက်ဖလို့ဆိုရင်ဒါဘလို့မှသွေးသားမဆက်ဘူးလေအဲ့သွေးသားဆက်မှရောက်ဖဟိုဒီဆွေမျိုးခေါ်တာသွေးသားမဆက်ရင်ဆွေမျိုးမခေါ်အောင်ထို့ကြောင့်တာဤမယားနှင့်နော်ထိုမယားဘက်မှသွေးသားချင်းဆက်သွယ်လာသူတို့ဒီယခုခါ၌ဆွေမျိုးကိုအတိမဲ့ပြုရတော်လဲနော်နေ့ခေတ်မှာဆိုရင်ဒါဟိုခမီးခမဲ့ဘာညာဆွေမျိုးတော်ကြတာပဲလေဒါပေမဲ့ဝီနည်းရောက်ခွင့်မပြုဘူးနော်ဒါလောကအရသာဆွေမျိုးတော်လဲလို့ပြောမယ်သာသနာမှာဆွေမျိုးမတတ်ဘူးမတတ်မှဘူးဒါကယခုခါ၌ဆွေမျိုးကိုအတိမဲ့ပြုရတော်လဲဝီနည်းစည်းကမ်းအရာဆွေမျိုးမဟုတ်ကြပါယဟန်တော်ဤဇနီးဟောင်းနဲ့ဇနီးဘက်မှဆွေမျိုးများတည်လဲယဟန်တော်အတွက်ဇနီးမျိုးမဟုတ်ကြပါတချို့ကြီးမဝဲတဲ့ပုံကိုယ်တွေရှိတယ်လေကိုအိမ်တော်ရှင်မတွေရှိတယ်ကြီးမဝဲလာတဲ့ခါကျအဲ့တော့အိမ်တော်ရှင်မတွေကိုနဲ့ဒါလူဘွားတော်ကလင်မယားတော်ပဲဆိုပြီးမှလည်းသာသနာမှာဘာမှမဆိုင်ဘူးအဲ့ကြောင့်အမျိုးသမီးတွေကိုအမျိုးသားကဘုန်းကြီးဘုရားပစ္စည်းတွေပါချောက်အောင်ပါမချောက်ရင်လူခံလို့မရအောင်နော်အဲ့တော့လူဘွားတော်ကရှာဖွေခဲ့တဲ့စီးတဲ့ဥစ္စာတွေကငါရှာခဲ့တာဆိုပဲလေတောင်းလို့မရဘူးနော်မရဘူးဒါငါရှာခဲ့တဲ့ပစ္စည်းတွေပဲငါတောင်းပါပဲမရဘူးသူကဘုန်းကြီးဘုရားကိုနဲ့လုံးဝမဆိုင်တော့ဒီပစ္စည်းတွေကနော်ငါရှာဖွေတဲ့ပစ္စည်းငါ့ကိုလူလို့ပြောလို့မရအောင်ငါအကြောင်းတဆောင်ဆောက်ပေးပြောလို့မရအောင်အဲ့သတိထားရတယ်နော်တို့ကြုံမှုလားတို့စာနေလိုက်တွေမှာတခါတလေအဲ့လိုအသက်ကြီးမှဝက်လာတဲ့ဦးစင်းကြီးတခါတလေရောက်လာတာရှိတယ်ရောက်လာတော့သူတို့အဲ့ဒါပြောရတယ်တခါတော့ဦးတို့အဲ့မော်ဘီမာဝဲအကြောင်းမှနေတော့အဲ့လိုကြုံရတာပေါ့နော်အဲ့ဟိုဘက်ကော့တောင်ဘက်ကဦးစင်းတစ်ပါးဆိုအဲ့လိုပဲတော်တော်တရားကောင်းတယ်သူစီးပွားရေးအလုံးရှာပြီးတော့သူအိမ်မှာအမျိုးသမီးသူထားပြီးဖုန်းကြီးဝက်လာတာသူကဟိုသူကတံဝေကပြောတာသူအမျိုးကလေးလေးဆုံးသွားလို့ပါသူကကလေးလေးကအက်ဆီဒန့်ဖြစ်ပြီးဆုံးသွားတော့သူတံဝေကဖြစ်ပြီးတော့ဖုန်းကြီးဝက်လာတာတရားလည်းတော်တော်ကောင်းပါတယ်နော်ဝင်းနီးလည်းလေးစားရှာပါတယ်ဒါပေမဲ့သူဝင်းနီးမသိတော့သူရှာခဲ့တဲ့ငွေဟာသူပိုင်တယ်လို့သူထင်နေတာသူစိတ်ထဲမှာပေါ့တော့ဝင်းနီးမတင်ဘူးသေးဘူးပေါ့နော်ကြောင်းရောက်ခေါက်ကြဆိုတော့အဲ့တော့သူကသူ့အမျိုးသမီးစီကိုမှားနေတယ်ဝိထုငွေမှားတယ်ဦးစင်းကမသိဘူးသူကငါ့ကိုဘယ်လောက်ပို့ပေးဘယ်လောက်လူပေးဆိုတာသူကလက်မှားတယ်သူကအမျိုးသမီးစီကိုလေအမျိုးသမီးကလည်းလူပေးတယ်ပေါ့လာစဉ်လူပေးတော့နောက်သူကအရန်ကိုပစ္စည်းတွေပေါ်တူကြီးတုံးနေတာမြင်တော့တန်တရားရှိလားသူ့ကိုမေးတယ်ဦးစင်းကြီးနေပါအောင်လို့ဒီပစ္စည်းတွေဘယ်ရတော့ပေါ့နော်အရန်ပေါ်ပါလားပစ္စည်းတွေပေါ့နော်ဆိုတော့အဲ့ဒါသူ့အမျိုးသမီးစီကသူအလှခံနေတာလေဆိုတော့အဲ့တော့ဦးသိန်းရဲ့အမျိုးသမီးကပစ္စည်းတွေဖိတ်ထားလားမဖိတ်ဘူးလေဒါတပည့်တော်ရှာခဲ့တဲ့ပစ္စည်းတွေလေးတယ်ဒါတော့ဒါတပည့်တော်ရှာခဲ့တဲ့ပစ္စည်းတွေလေးတယ်ဒါဆိုပြောတာအဲ့တော့သူနဲ့တပည့်တော်နဲ့အမွေခွဲထားပြီးသားတယ်ဆိုတော့မရဘူးဦးစင်းလို့အဲ့ဒါကဦးစင်းလူဘွားတော်ဟာဆိုတော့ဘုန်းကြီးဦးတိုင်းဦးစင်းနဲ့မဆိုင်တော့ဘူးလေလို့သူပစ္စည်းလေးပါချောက်အောင်ပါလို့ဆိုတော့အဲ့ကြောင့်မှသူကအတူအမျိုးသမီးဝီနီးပြန်တင်ပေးရသေးတယ်သူကဝီနီးပြန်တင်ပေးတော့အမျိုးသမီးရဲ့သဘောပေါက်တော့ပြန်ဖိတ်တာပေါ့နော်ပစ္စည်းလေးပါပြန်ဖိတ်တော့အဆင်ပြေသွားတာပေါ့နော်အဲ့လိုမျိုးရှိတယ်ပေါ့အဲ့လိုမျိုးသိရမှာနော်ဝင်းကြီးတွေကသာသနာတော်ကအဲ့လိုအတိအကျအရင်လေးစားလိုက်နာဖို့ကောင်းပါတယ်။စာမျက်နှာ42နော်။တို့ဆွေမျိုးမတော်ဆက်သူတရားဓမ္မများသည်တဲ့ယဟန်တော်များအားပစ္စည်းလေးမှအလိုရှိသောအခါတပည့်တော်များထံတောင်းခံတော်မူပါဗျာဟု6ထားဖိတ်မှန်ထားသိကြသည်တဲ့။ထို့သောပစ္စည်းလေးမှအလိုရှိလျင်လူခံတော်မူပါဟု6ထားချက်ရှိမှသာလျင်ဆွေမျိုးမတော်သူများထံအလူခံကောင်းပေသည်နော်။ဒါပစ္စည်းလေးမှအလူခံပါပေါ့နော်ပစ္စည်းလေးမှမဟုတ်ဘဲနဲ့အရှင်မြတ်အလိုရှိအလူခံပါဆိုလည်းရတာပါပဲ။လို့ရှိတာမိမဘုရားဆိုလည်းရတာပဲအလူခံမှာမိမဆိုတဲ့စကားလေးပါမှတာလည်းရင်အဲ့ဒါလို့အလူခံလို့တောင်းလို့ရတယ်ခေါလိုမျိုးပစ္စည်းလေးပါတကားဖြစ်တိမပြပါဘုရားဆိုအောင်လည်းမပြီးသေးပါဘူးနော်မပြီးသေးဘူး
အဲ့ဒါလေးသတိထားဖို့ပေါ့ဦးဇင်းတို့အဲ့ဒါတခါကြုံရတယ်ပေါ့ဦးဇင်းတို့ယဟန်တကာတွေပဲနော်သူကဦးဇင်းတို့ကိုယဟန်တကာပြသိမပြုပါလို့ခြောက်တယ်ပေါ့ဒါပေမဲ့ပစ္စည်းလေးပါလူခံပါဘုရားလို့ခြောက်လာမခြောက်လာမမမိတော့ဦးဇင်းကမမိတော့သူ့စီရဦးဇင်းတခါမှမတောင်းအလူမခံမိဘူးပေါ့နော်ဆိုတော့မတန်တရားစိတ်ထဲမှာမရှင်းဖြစ်နေတာပေါ့သူခြောက်ခဲ့လားမခြောက်ခဲ့လားမမမိဘူးဖြစ်သွားတာဖြစ်သွားတော့တခါမှလူမခံတော့နောက်သူလာမေးတယ်ဘာလို့လူမခံတာလဲဘာညာဆိုတော့ဦးဇင်းအဲ့ဒါတခါကြီးဦးဇင်းကိုဘယ်လိုခြောက်ခဲ့တာလဲပြန်မေးရတယ်သူကိုရဟန်းတကာဖြစ်အသိမပြောခြောက်တာလားပစ္စည်းလေးပါအလူခံပါခြောက်တာလားဆိုတော့ဒီလိုနှစ်ခုလုံးခြောက်ပါတယ်ရှင်ဘုရားပေါ့ဆိုတော့အခါကျတော့အဲ့ဆိုတော့အလူခံလို့ရပါတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးပေါ့ကိုယ်စိတ်ထဲမှာတန်တရားရှင်မေးလို့ရတယ်တခါကြီးဘယ်လိုခြောက်ခဲ့တာလဲမေးလို့ရတာပေါ့နော်မေးလို့ရတယ်အဲ့ဆိုတော့ဒါကမြန်မာနိုင်ငံမှာအကျင့်ဖြစ်နေတာလေရဟန်းတကာဖြစ်အသိမပြုပါဘုရားပစ္စည်းလေးပါတကာမှဖြစ်အသိမပြုမှတ်တော်မူပါဘုရားအဲ့လိုမျိုးဖိတ်ကြတာများလို့လေအဲ့လိုဖိတ်ုံနဲ့မရဘူးပေါ့နော်ဒါအရင်အရေးကြီးပါတယ်ဒါအချို့ဝီနီးအလွန်လေးစားတော်မူသောရဟန်းတော်များသည်ဖိမှန်ထားတော်လဲရောင်ရဲခေါင်းပါအောင်ကျင့်နေသောအကျင့်အရာအလွန်ခံဖို့ရန်အလွန်ပင်ဝင်လေးတော်မူလာသည်เนาะဒါကြောင့်ခုနကတကယ်ဝီနီးလေးစားတဲ့ဆရာတော်တွေနဲ့ကတော့တောင်းတန်အလူခံမှာတော့မဟုတ်ပါဘူးเนาะဘာလို့သူတို့ဝီနီးတော်အရာသူကရဟန်းတော်တွေဆိုတာကဝီနီးတစ်ခုတည်းကျင့်တာမဟုတ်ဘူးလေတုတ်တန်အဘိဓမ္မာတွေလည်းကျင့်ကြတာပဲဒီတန်တုတ်ထီအကျင့်တန်လေခကျင့်တော့ခေါင်းခေါင်းပါပါကျင့်တယ်ဆိုတာဒါတုတ်တန်အကျင့်ဒုတင်ကျင့်တယ်လေအဲ့တော့ရဟန်းတော်တွေဆိုတာကတုတ်တန်အဘိဓမ္မာဝီနီးအကုန်လုံးကျင့်ပါတယ်တရားလဲအထောက်ကြတယ်ဝီနီးလည်းလေးစားတယ်ခုနတုတ်တန်ကျင့်အရာဒုတင်ကျင့်တွေလည်းကျင့်ကြတယ်တစ်ထပ်ဆုံးစားကြမယ်ဟုတ်တယ်နော်ပတ်တူသင်္ကန်းတွေဝတ်ကြမယ်ရှိတဲ့ပစ္စည်းတွေနဲ့ကျင့်နေပြီးနေထိုင်ကြမယ်ဆိုတော့ရဟန်းတော်တွေကတုတ်တန်ဝီနီးပြီးတယ်မှာအကုန်ကျင့်ကြပါတယ်နော်အကျင့်ကြပါတယ်အဲ့တော့ကျွန်တော်အကြောင်းကျွန်တော်ဒီဗုဒ္ဓရဲ့အဆုံးအမနဲ့အညီနေတဲ့တန်ခါတော်များနေဖြင့်ပစ္စည်းလေးပါဖိတ်တယ်ဆိုတာမမဝင်လေးတာမဟုတ်ဘူးအခက်ခဲရှိလာလို့ရှိရင်ပြောခွင့်ရအောင်ကွာဖိတ်လိုက်တဲ့သဘောပဲတကယ်တော့နော်ဖိတ်လိုက်တာကိုဆွမ်းနိုင်တယ်လို့လူပါမယ်ပေါ့ခုနလိုခီးသွားရင်လာရင်သူရေလေးတစ်ခွက်တောင်းချင်တယ်ဆိုတော့တောက်လုံးရသွားတာပေါ့နော်အဲ့လိုမျိုးရှိတယ်အဲ့တော့ကျွန်တော်အဲ့လိုဝီနီးတွေသင်ပြီးတဲ့ခါကျတော့တချို့ဦးစင်းတွေဘာတန်တရားဖြစ်သွားလဲဆိုတော့ခီးတွေပါသွားတယ်ဦးစင်းကျောင်းကတန်ခါတွေကျတော့ဖုံးမကင်ဘူးလေဖုံးမကင်တော့ဘာတန်တရားဖြစ်လဲဆိုတော့တခါတလေကိစ္စရှိလို့လမ်းသွားရင်းနဲ့အခက်ခဲကြုံလို့ကျောင်းကိုဖုံးလက်ဆက်ချင်တယ်တော့ရွာကိုဖုံးလက်ဆက်ချင်တယ်အဲ့တော့ဖုံးသူများစီကငါဆိုင်အားပဲတင်မတင်ဆိုတဲ့ပြဿနာတက်လာတယ်ဖုံးဘေကုံတယ်လေသူကဖုံးဘေကပတ်စံပုံစံဖြစ်နေတော့သူကဖုံးငါဆက်လိုက်1မိနစ်ကိုဘယ်လောက်ဖြတ်တယ်ဆိုတဲ့ခါကျတော့သူများဟာကိုဘယ်လိုပြောမလဲပစ္စည်းလေးပါမဖိတ်ထားဘဲနဲ့သုံးဆက်တယ်လို့ဖြစ်နေတယ်ပေါ့တော်တော်များများမေးကြတယ်ပေါ့ခကြီးသွားပြန်လာတော့ဥစဉ်နေမေးကြတယ်အဲ့ဒါအဲ့လိုမျိုးပစ္စည်းလေးမဖိတ်ထားရင်ဖုံးငါဆက်လို့ရပါမလားပေါ့ဆိုတော့ဒါတော့ဟုတ်တယ်လားမရတော့ဘူးလို့ဆိုတော့နော်ဟုတ်တာပေါ့နော်ဒါကုံသွားတဲ့ဥစ္စာမကုံတဲ့ဥစ္စာဆိုငားလို့ရတယ်ဒါဥတို့ငားလို့ရတဲ့ဖုံးငားတဲ့ဆိုတာဖုံးပစ္စည်းငားတော့ဘေးကကုံသွားတယ်လေအဲ့တော့ငားလို့ရတဲ့ဟာရှိတယ်ငားလို့မရတာရှိတယ်အဲ့တော့မကုံသွားတဲ့ဟာဆိုငားလို့ရတယ်ပေါက်တူးတို့နော်ကားတို့မကုံတဲ့ဟာဆိုငားလို့ရတယ်ကုံသွားတာဆိုငားလို့မရအောင်နော်အဲ့လိုမျိုးတဲ့အသုံးဆောင်ပစ္စည်းတွေကဒီကမ္ဘာတွေငားလို့ရငားသုံးလို့ရပါတယ်ဖုံးကငားလို့ရတယ်ဒါပေမဲ့ဘေးကြတော့ငားတာမဟုတ်တော့ဘူးအဲ့လိုမရှိတာနော်ကုံသွားတာကိုသူကဘေးကြတော့လေအဲ့ဒါမျိုးတော့သတိထားစရာတစ်ခုတော့ရှိတယ်ဝိနည်းဆောင်ယဟန်တွေအနေနဲ့ဖုံးဆက်မယ်ဆိုရင်တော့မှဖိတ်မှန်မှထားရင်ဖုံးငှားဆက်ဖို့တော့မှနည်းနည်းတော့ခက်တယ်အဲ့တော့ပစ္စည်းတွေမဖိတ်လိုက်တဲ့ခါတိုင်းမှဆိုရင်တော့တခါကြီးဖုံးလေးခဏဆက်ပေးပါဖုံးဆက်ခွင့်ပြုပါဆိုတော့အဆင်ပြေတာပေါ့နော်မောအေးပါမအဲ့ဒါကတော့ကိုကအလိုက်သိပါခီးသွားကိုကေးကြုံလို့ရှိရင်ပေါ့အချိန်ဖုံးဆက်လို့လိုပါသလားမင်းရတာပေါ့ကိုကဖုံးဆက်လို့ခွင့်ပြုပါလို့ရပါတယ်ပေါ့နော်ဆိုတော့၆ထားမှာပေါ့ကိုကတော့အေးပေါ့အဲ့တော့ဦးဇင်းတို့ပြမယ်ဦးဇင်းဘာလုပ်ဘူးလဲဆိုတော့ဦးဇင်းမဟာသီရိတာမှာတရားထုတ်ဖို့တင်ပါပေါ့နော်ကိုရင်ဘွားတယ်မှာ14နှစ်15နှစ်သားအရွယ်15နှစ်သားအရွယ်မဟာစီမှာတရားထုတ်စဉ်တုန်းကဦးဇင်းဖောက်တော်ရကိုသွားဖို့အတွက်ပေါ့မဟာစီကနေဦးဇင်းဖောက်ကိုပြောင်းမယ်ပေါ့အထုတ်မယ်ပြောင်းမယ်အထုတ်မယ်ပေါ့နော်နောက်နေမယ်ဆိုတော့ခုနဦးဇင်းပြောသလိုဦးဇင်းကပ္ပိယမရှိဘူးကပ္ပိယမရှိတော့ဦးဇင်းကမရှိလဲဆိုဆုံးခံသွားတော့သွားလိုက်စေးတွေပါရတယ်ဆက်ပြရတယ်အဲ့တော့ဟန်ဖုန်းတွေပါလေခင်မစားသေးဘူးဒီအထိုင်ကျိုးဖုန်းတွေပဲတော့ရုံးမှာသူတို့ဟိတေတီရှိတယ်မဟာစီရိတ်ဌာနဘန်းမှာဘန်းဌာနချုပ်မှာဟိတေတီရှိတယ်ဟိတေတီမှာသူကဖုန်းကပတ်စံပေးပြီးဆက်လာမသိဘူးအဲ့တော့လေဦးစင်းမှတ်မိတာအဲ့ဒါနဲ့ဦးစင်းကဖောင်းတွေကိုသွားဖို့အတွက်ကပ္ပိယကိုလမ်းခေါ်ဖို့အတွက်ဖုန်းဆက်ဖို့လိုနေတယ်လို့တော့အဲ့ဟိတေတီဦးစင်းသွားတယ်သွားပြီးတော့တွက်တိုက်စီတပူးယူသွားတယ်တခါကြီးတော့ဦးစင်းဖုန်းဆက်ရှင်တယ်လို့ကိုရင်ဖုန်းဆက်ရှင်တယ်လို့ဝိတုငယ်မရှိဘူးပေါ့တွက်တိုက်စီဘူးရှိတယ်လို့တွက်တိုက်စီဘူးရှိတယ်ဆိုတော့ရပါတယ်ဗျာဖုန်းဆက်ပါဗျာဆိုတွက်တိုက်စီဘူးနဲ့ပေါ့နော်ဆိုအဲ့လိုမျိုးပေါ့ရတယ်အဲ့လိုပေါ့တစ်ခါကြီးရှိတယ်ဆိုတော့နီးလန်းနေတော့တခါကြီးအများကြီးရှိတယ်တခါကြီးဘုရားပေးတဲ့နီးလန်းနေရှိပါတယ်အဲ့တော့ဦးဇင်းတို့အရင်တုန်းကဆိုရင်ပေါ့အခုခေတ်တော့နည်းနည်း
တော်တော်များများကားတွေကတန်ခါတော်များဆိုအလကားဖြစ်ကုန်ပါပြီအရင်တော့ဆိုကျွန်တော်အဲ့လိုပဲစီးရတာပေါ့နော်ဟိုဒီဖောက်တော်ကနေပြီးတော့မော်ဘီကိုပြန်လာစင်တော့လည်းကပ်ပြတ်မပေါအောင်အဲ့တော့ဖောက်တော်ကနေပြီးတော့ကားလည်းမဖြတ်ပြလိုက်တယ်ဦးစင်းဒီထောက်ချက်မှာဆင်းတယ်ထောက်ချက်လမ်းဆောင်မှာဆင်းပြီးတော့မော်ဘီကိုဆက်သွားမယ်ပတ်စံမရှိဘူးကော်ဖီမင်းထုတ်တွေပါတယ်ကော်ဖီမင်းထုတ်တွေကိုရင်ဆိုတော့လေကော်ဖီမင်းထုတ်တယ်လေကော်ဖီမင်းထုတ်တွေဦးစင်း10ထုတ်လောက်နေပါတယ်အဲ့တော့ဦးစင်းကားသမားကိုသွားပြောတယ်မော်ဘီကိုသွားချင်လို့ပေါ့ဝတ္ထုငွေမရှိပါဘူးပေါ့ဟိုကော်ဖီမင်းထုတ်တွေတော့ပါတယ်ပေါ့နော်ဆိုတော့ရပါတယ်ဗျာရပါတယ်ဗျာဆိုပြီးသွားတာပဲပေါ့ဆိုတော့အဲ့လိုမျိုးစီးလို့ရပါတယ်တော်တော်များမယူရပါဘူးပေါ့နော်မယူကြပါဘူးအဲ့တော့ကျွတ်လည်းယူသွားတဲ့လူလည်းရှိအာနာပြီးတော့ယူသွားတဲ့လူလည်းရှိတယ်ပေါ့အဲ့လိုမျိုးအဲ့တော့ဦးဇင်းတို့ပေါ်ပီကျောင်းစားတီထောင်ကစားတုန်းကလည်းတန်ဃာတော်များခကြီးသွားရင်အဲ့ဒီအရင်တုန်းကပါရမီကားတွေထင်နော်ပါရမီတို့မထတာတို့ပေါ့အဲ့တုန်းကဆိုလို့ရှိရင်ခကြီးသွားမဲ့တန်ဃာတွေဆိုရင်ဦးဇင်းကစပ်ပြအမွေးခဲတွေပေးလိုက်တယ်တက္ကရာမဦးဇင်းတို့ကျောင်းမှာစပ်ပြအမွေးခဲမသုံးဒါပေမဲ့တက္ကရာမတွေကမသိတော့လှူတယ်သူတို့ဦးဇင်းတို့ဘာမှသုံးတယ်ဆိုတော့အဲ့ဒါကိုခကြီးသွားတဲ့ခါမှာသုံးတယ်ခကြီးသွားလက်မှတ်ပဲဒါကစပ်ပြထဲရအဲ့တော့အဲ့တော့ခကြီးသွားတက္ကရာတွေကိုမေးကြည့်တယ်လေဒီမှတ်တိုင်ဒီမှတ်တိုင်ဘယ်လောက်ရှိတယ်လဲမေးလိုက်တယ်အဲ့တော့ဟို900ဆိုရင်စက်ပြခဲတစ်ခဲဘယ်လောက်တန်ဖိုးရှိလဲမေးကြည့်လိုက်တယ်စက်ပြခဲဒီစက်ပြခဲတစ်ခဲဘယ်လောက်တန်လဲပေါ့900ဆိုရင်စက်ပြခဲတစ်ခဲပေးလိုက်တယ်ပိုလည်းပေးလိုက်တယ်ပေါ့အကေဟို1000ဆိုရင်2ခဲပေးလိုက်တယ်အဲ့လိုမျိုး3000ဆိုရင်4-5ခဲပေးလိုက်တယ်အဲ့လိုမျိုးပေါ့ကျွန်တော်ခီးသွားတယ်ရှင်လေခီးသွားမဲ့ဦးစင်းတွေကိုကျွန်တော်ကဟိုကပ္ပိယလည်းမရှိတော့လေကျောင်းတဲ့တီထောင်ကားဆိုတော့ကပ္ပိယလည်းမရှိဘူးမလိုက်နိုင်ဘူးကပ္ပိယမလိုက်နိုင်တော့သွားတဲ့စေစက်ပြားတွေကိုပဲခီးသွားမဲ့ဦးစင်းတွေကိုဘယ်သွားမှလဲဘယ်ရှင်ပြန်လာမှလဲဆိုတော့သူအသွားအတွက်ပြန်အတွက်ကိုသွားတဲ့စက်ပြားထည့်ပေးလိုက်တပိတ်ထည့်ပေးလိုက်တာပဲအဲ့လိုပဲဦးဇင်းတို့ခီးသွားခဲ့ကြတာအဲ့လိုမျိုးပေါ့တခြားနီလန်းတွေကိုတော့နောက်ခန်းလေးမှာနည်းနည်းပြောပြမယ်အဲမေးမလားပြောပါဆိုင်ကယ်ကတော့ဦးဇင်းတို့ကျောင်းထဲရတော့မစီးခိုင်းပါဘူးဘာလို့တာရုပ်ပမဖြစ်လို့ပါဝီနီတော့ရတော့ဦးဇင်းတို့ဝီနီဆွေးနွေးပွဲတွေမှာမေးကြပါတယ်ဟိုဆိုင်ကယ်စီးကောင်းမစီးကောင်းဆိုဦးဇင်းတို့ဝီနီနဲ့ဆုံးဖြတ်တဲ့အခါကျတော့ဝီနီတစ်ခုရှိတာကရဟန်းတော်တွေဒီဦးဇင်းတို့ဒီခုံနဲ့ပတ်သက်ပြီးတော့ပေါ့နော်ဟို3ပါးထိုင်လောက်တဲ့ခုံဆိုရင်တော့ထိုင်လို့ရတယ်ဆိုတော့ဥပဒေတစ်ခုရှိတယ်လူနဲ့ဘုန်းကြီးအတူထိုင်လို့ရတယ်3ပါးထိုင်တဲ့ခုံပေါ့အဲ့တော့ဆရာတော်တစ်ပါးကတော့ဒီလိုပြောတယ်ဆိုင်ကယ်ဆိုတာ3ပါးထိုင်လို့မရဘူးသေးတယ်ပေါ့အဲကြောင့်လူကရှိရဘုန်းကြီးတော့ထိုင်လို့မသိဘူးပေါ့မထိုင်ကောင်းဘူးပေါ့တော့ပြောတာဒါပေမဲ့လေဒီကျန်တော်ရဲ့ဆုံးဖြတ်တစ်ခုမှာကတော့ဒီခုံရင်ဆိုတာခုံထဲမှာမပါဘူးပေါ့ရင်နဲ့ခုံထဲမှာမဆိုင်ဘူးအဲကြောင့်ဒီရင်ကိုဒီဝိနည်းဆရာနဲ့သွားဆုံးဖြတ်လို့မရဘူးပေါ့အဲကြောင့်ရင်းဒီငယ်ဒီဖြစ်တဲ့ကြီးဒီဖြစ်စေဒီခုံဝင်းလေးစရနဲ့တော့ဆုံးဖြတ်လို့မရဘူးပေါ့ဒါကြောင့်ဆိုင်ကယ်ဒီအဲ့ဒီဝင်းကြီးနဲ့အကျုံးမဝင်ဘူးပေါ့နော်ဒီဖြစ်သွားတယ်နောက်တစ်ခါဦးဇင်းတို့ဆက်တက်ရင်ဖြစ်တဲ့ကြောင့်ဒါမစင်ကောင်းတဲ့ရင်ထဲမှာလည်းမပါဘူးပေါ့မစင်ကောင်းတဲ့မျိုးစားလည်းမဟုတ်ဘူးပြီးရင်မျိုးသမီးမောင်းတာလည်းမဟုတ်ဘူးမျိုးသမီးရှေ့ရထိုင်တာမဟုတ်တဲ့ကြောင့်အဆင်ပြေတယ်ပေါ့နော်အဲကြောင့်ဟိုဝင်းကြီးတော်ရတာပြစ်မရှိဘူးတိုးတော့ကြီးညိုဖွဲမကောင်းဘူးဆိုပြီးတော့ဆရာတော်တွေမစီခိုင်းတာပေါ့ဒီလိုပဲနောက်ဆုံးအဖြစ်တစ်ခုထွက်လာတယ်ပေါ့နော်အဲကြောင့်ဦးဇင်းတို့ကျောင်းတိုင်းကတော့အာဘက်တနတော့မဟုတ်တော့ဘူးကြီးညိုဖွဲမကောင်းတော့မစီကောင်းဘူးဆိုတဲ့အနေနဲ့ပဲကျောင်းတိုင်းမှာတော့မစီခိုင်းပါဘူးအဲ့တော့စီးတဲ့တန်ဃာတွေလည်းဦးဇင်းတို့အာဘက်တင်လို့တော့မပြောပါဘူးပြောတန်ဃာတွေကားမောင်းရတန်ဃာတွေကားမောင်းရလားဆိုရင်သေခိယသိက္ခာပုဒ်ကိုပြန်ကြည့်ရမယ်ဝင်းနီးမှာတော့ကားမမောင်းရဆိုတဲ့ဥပဒေမရှိဘူးဒါပေမဲ့ဝင်းနီးတော်နဲ့အညီမောင်းလို့ရရင်မောင်းလေဝင်းနီးတော်မှာကဘယ်လိုပါလဲဆိုလက်မလှုပ်ရရှေ့မလှုပ်ရဆိုတဲ့ဥပဒေရှိနေတယ်အဲ့တော့သင်္ကန်းယုံရမယ်လက်တွေရှည်တွေငြိမ်ငြိမ်ထားရမယ်နောက်မျက်လာချရမယ်ဆိုတော့အစိမပြေတော့ကားမောင်းဘူးကားတိုက်ဖို့ပဲကျန်တော့တာပေါ့နော်အဲ့တော့ကျောင်းထဲမှာပတ်မောင်းတာကိုတော့ပြစ်မဆိုတာဘူးဟုတ်ကောကျောင်းထဲမှာကျတော့ပြဿနာမရှိဘူးပေါ့ကျောင်းထဲမှာသူကအပျော်ကားပတ်မောင်းတာတော့ဘာမှဖြစ်ဘူးအဲရွာအဓိကတော့ရွာထဲမှာပြဿနာတက်တာပေါ့နော်ရွာထဲမှာကျတော့တခြားဝီနီးတွေကရှိနေတယ်လေသင်္ကန်းယူရမယ်ဆိုတဲ့ဝီနီးလက်တွေရှည်တွေငြိမ်ငြိမ်ထားမယ်ဆိုတဲ့ဝီနီးတွေကရှိနေတယ်ဒီသေခိယဝီနီးတွေနဲ့ရှင်းလိုက်မယ်ဆိုရင်ဒီကားမောင်းတာကမညီဘူးဖြစ်နေတာပေါ့အဲကျောင်းထဲမှာသူကအပျော်ပတ်မောင်းတာတော့ပြဿနာပြပြောလို့တော့မရအောင်ဟိုကြီးညိုတို့ဟိုကြည့်လို့မကောင်းတာတော့မကောင်းတာတကယ်တော့ပေါ့ဝီနည်းရတော့ဗာအပြစ်မှတော့ပြောလို့မရအောင်ဟုတ်ပြီအဲ့တော့ခုနကဟို PC လေးပါအလူခံကောင်းမခံကောင်းဆိုတာနဲ့ပတ်သက်ပြီးပြောနေတာနော်တော်တော်လေးကိုဘေးရောက်သွားတယ်တိတ်တော့မဆိုင်တယ်လို့ပဲဒါပေမဲ့ဘူးတရရပါတယ်နော်အဲ့တော့လေဟိုစိတ်ထဲမှာဟိုအဲ့လိုလေးဖြစ်စဉ်လေးတွေပြောတော့ပုံမှတ်မိသွားတာနော်။အော်ဒီလိုဖြစ်စဉ်လေးတွေရှိခဲ့ဘူးပါလားဆိုတော့သိသွားတော့ပိုကောင်းသွားတယ်။အဲ့တော့ခုနကဟို PC လေးပါဟိုဖုံးဆက်တာနဲ့ဆက်ကွဲဆိုထွက်သွားတာနော်။ဟိုဖိတ်မှန်ထားတဲ့အခါကျတော့ဖုံးလဲဆက်လို့အဆင်ပြေသွားတာပေါ့နော်။အဲကြောင့်တစ်ခါတလေခကြီးတွေပါတွေသွားလို့ရှိရင်အဲ့လိုပေါ့နော်။တခြားခုနကတခါကြီးပြောတဲ့ဟာပါဟိုကပြက်ကမပါဘူးဖုံးလဲမပါဘူးဖုံးဆက်ချင်တယ်။ဟိုကလည်းမဖိတ်ထားဘူးဘယ်လိုလုပ်မလဲဆိုတာဟာကတော့နောက်အခန်းကျရင်ပြောပြမယ်လေနော်။
ဘလို့ပစ္စည်းလေးမဖိတ်တဲ့လူလည်းလုံးဝတယောက်မှမရှိဘူးကိုလည်းကပိယမပါဝိတုငယ်လည်းမရှိဘလို့ရက်တည်နိုင်မလဲဆိုတဲ့နီလန်းတွေရှိပါတယ်ဘုရားကအရန်ကိုကြင့်ကြောက်မလုပ်ထားပါဘူးနော်နည်းနည်းပင်မကောင်းပင်မခဲကောင်းခဲခဲပဲဒါပေမဲ့အစင်ပြောင်းနေလို့ရအောင်မျိုးဆိုရင်လုပ်ပေးထားပါတယ်နော်ဆိုပြရကတို့ဖြစ်၍တဲ့တရားဓမ္မများအနေဖြင့်ယဟန်တော်များအတွက်အလိုရှိမည်ထင်ရကပစ္စည်းကိုသိရှိနားလည်အောင်ပြုလုပ်ပြီးလှူလျင်ပုံရိပ်ပင်ကောင်းမွန်လာပါသည်နော်အဲ့တော့တန်ဃာတော်များအတွက်နော်ဦးဇင်းတို့တန်ဃာတော်များအလိုရှိတဲ့ပစ္စည်းတွေကိုဦးဇင်းတို့တန်ဃာတော်များကိုမေးမဲစုံစမ်းပြီးတော့လှူတာပိုကောင်းတယ်ပေါ့သို့မှသာယဟန်တော်များပစ္စည်းလေးပါပြည့်စုံစွာဖြင့်ဒုရဏပြသာသနာကိုချမ်းသာစွာအားထုတ်ဆောင်ရွက်နိုင်မည်ဖြစ်ပါသည်ဆိုတော့ဝိနည်းဆောင်တန်ဃာတော်တွေကဗဇက်ကထွက်ခဲတယ်နော်တိတ်မပြောကြဘူးအဲ့တော့ကိုကအလက်တိမေးရတယ်လှူပေးရတာပေါ့နော်ဆရာတော်ဘာလို့မလဲနော်အဲ့လိုမျိုးလိုက်ကြည့်ပြီးတော့လှူတဲ့အစားလေးလှူပေးပေါ့နော်အဲ့လိုမျိုးတွေအဲ့တော့တချို့ဆရာတော်တွေကြတော့ဟိုအလှမခံဗဇက်ကမပြောရဲဘူးပေါ့နော်အားနာတယ်ဝန်လေးတယ်ပြောရမှာပေါ့အဲ့လိုဖြစ်အဲ့တော့အရေးကြီးတဲ့အခန်းတစ်ခန်းရောက်လာပြီပေါ့နော်တောင်းတာတောင်းရင်မပေးကောင်းသူစားသောပုဂ္ဂိုလ်၄မျိုးဆိုတာအမတန်အရေးကြီးတယ်မာကလုံးဆရာတော်ပြောတဲ့ဘုရားဘာသာဝင်များသိရမယ့်အချက်ဒီမှာနံပါတ်3ချက်တော့ဒီအချက်ပဲနော်တောင်းကောင်းမတောင်းကောင်းပေးကောင်းမပေးကောင်းဆိုတဲ့ကိစ္စပေါ့နံပါတ်1တပည့်တော်တို့ထံပစ္စည်းလေးမှအလိုရှိသောအခါတောင်းတော်မူပါဟုအလိုခံတော်မူပါဟုဖိတ်မှန်ထားသူကိုပါဠိလိုပဝါရိတမြန်မာလိုဖိတ်ထားသူလို့ခေါ်တယ်ထိုဖိတ်မှန်ထားသောပဝါရိတပုဂ္ဂိုလ်နှင့်မိဘမတပါဆွေခဏဆက်မျိုးခဏဆက်ဆက်ဆက်၍ရာသောဆွေမျိုးညာတိတို့အထံ၌တောင်းတာတောင်းကောင်းမိမိပိုင်ပစ္စည်းကိုမပေးကောင်းဆိုတာတောင်းတာတောင်းကောင်းရင်မပေးကောင်းသူနံပါတ်1နော်နံပါတ်1အချင်းချုပ်ကတော့တောင်းတာတောင်းကောင်းတယ်မပေးကောင်းဘူးတောင်းလို့ရတယ်ဆိုတာကဆွေမျိုးတွေပစ္စည်းလေးပါဖိတ်ထားတဲ့သူတွေတောင်းလို့ရတယ်ရဟန်းဘယ်ခဏရဟန်းတက္ကရာမတွေပစ္စည်းလေးပါတက္ကရာမတွေတောင်းလို့ရတယ်မပေးကောင်းဘူးတောင်းတက္ကရာမတွေမပေးကောင်းဘူးနော်ဟာဒါငါကျောင်းတက္ကရာမကြီးပဲတာငါရဟန်းတက္ကရာမကြီးပဲငါလက်ဆောင်လေးတော့ယူသွားအောင်ပါပဲမပေးရအောင်နော်ကုလတုတနာမိစ္ဆာစီဝါဆိုတာလေနော်ကုလတုတနာမိစ္ဆာစီဝါအမတန်ရစ်ကြည့်တယ်ဒါဟိုဦးဇင်းမနေ့ကအဲ့ကျွန်းကုန်းတော်ရမှာတော့အဲ့ဒီကတ္တမမိစ္ဆာဘုရားရှင်သာသနာနောက်ပိုင်းအခြေအနေတွေသာသနာအကြောင်းတော်တရားဟောခင်ပါတယ်အဲ့ဒီမှာရဟန်းတော်တွေကတ္တမမိစ္ဆာဘုရားရှင်သာသနာနောက်ပိုင်းမှာဒီမိစ္ဆာစီဝါကိစ္စတွေဒီဘေးရင်ဟောခြင်းစိတ်ကူပေးခြင်းလက်ဆောင်ပေးခြင်းကိစ္စတွေလုပ်ပြီးတော့အတန်မွေးဝမ်းကြောင်းလုပ်ကြတာပတ်စံရှာတာပေါ့အကုန်လုံးငရဲကြကုန်တယ်ဘုန်းကြီးတွေငရဲကြလူတွေဒီကနေ့မှလည်းငရဲကြတော့အကုန်ငရဲကြနက်ပြည်မှာဖြစ်တယ်တယောက်မှမရှိဘူးတရားမင်းကသူ့နက်ပြည်မှာလူဦးရေမတိုးလာလို့သူကအောက်ကိုဆင်းရတယ်ပေါ့အရှင်တွေရောက်သွားတယ်သူကနက်ပြည်မှာလူဦးရေမတိုးလာဘူးတဲ့သူကနက်သားတွေမတိုးလာဘူးနက်အတစ်တွေမပေါ်လာဘူးငရဲမှာပဲရောက်ကုန်ကြဘုန်းကြီးလည်းငရဲရောက်လူတွေလည်းအကုန်ဗုဒ္ဓဘာသာတရားဓမ္မတွေအကုန်ငရဲရောက်ဖြစ်ကုန်တယ်ဟုတ်လားလူတွေကလည်းလူဝီနီနားမလဲဘုန်းကြီးကလည်းဘုန်းကြီးဝီနီမကြည့်အကုန်ငရဲရောက်ကုန်တာကတ္တမမဲဆိုရတာနောက်ပိုင်းမှာပေါ့ကတ္တမဘုရားတာနောက်ပိုင်းမှာအဲ့တော့နက်ပြည်မှာလူမတိုးဘူးမတိုးတော့တရားမင်းကစရင်ကောက်တဲ့ခါဟာလူဦးရေမတိုးဘူးငါတက်ပြည်မှာပေါ့အဲ့တော့ဘာဖြစ်လို့လဲမသိဘူးငါကြည်ဦးမှာပဲလေလူပြည်ကိုဆိုလူပြည်ကြည့်လိုက်တော့ဘုန်းကြီးတွေအကုန်လုံးမိစ္ဆာစီဝါအမှုတွေခုနကနော်ပန်းပေးခြင်းလက်ဆောင်ပေးခြင်းဘေးရင်ဟောခြင်းစိတ်ကူခြင်းရတရားရှင်းခြင်းဒါရေးသက်စင်အဲ့ဒါတွေအကုန်လှုပ်ပြီးတော့ငရဲကြကုန်တာနောက်ဒကာဓမ္မတွေကလည်းဥပဒကကျင့်ဝတ်နော်ဘုရားဘာသာကျင့်ဝတ်တွေမလိုက်နိုင်တော့ဘူးနတ်တွေကိုယ်ွယ်လူကကိုယ်ွယ်ဘေးရင်မေးတဲ့ဘိုးတော်တွေအာကိုတဲ့လူကအာကိုဆိုတော့နောက်ဒါနတွေလုပ်တဲ့အခါမှာပဏာတိဘာတာအမှုတွေပါလို့ပါပေါ့ဆိုတော့ငါးပါးတရားတွေမလုံးတရဏဂုံတွေကျိုးဘုရားဘာသာရေးလည်းကိုငရဲကြဆိုတော့အဲ့ဒါကိုသူမြင်သွားတာလေနော်မြင်သွားတဲ့ခါကျမှသူကအဲ့ဒါအဖြစ်ဘူးငါသွားမှဖြစ်မယ်ဆိုဂျာမင်းကအဲ့မှာခွေးနဲ့ကြီးတကောင်ဖန်ဆင်းပြီးတော့သူလူကြီးကိုဆင်းတာလေအဲ့မှာသူချိန်ချောက်တာတော်တော်ကောင်းတယ်မသားစရာကောင်းတယ်သူပြောတာဘာပြောလဲဆိုတော့သူကဘယင်အဲ့မှာဘယင်ကြီးကမေးတယ်သူကတရားမင်းကမုတ်ဆိုးအောင်ဖန်ဆင်းသွားတယ်မာတရိနတ်သားကိုခွေးအောင်ဖန်ဆင်းသွားတာမေးတယ်ဘာမြင်လဲဆိုတော့အသင်မုတ်ဆိုးတဲ့ဒီခွေးကြီးကဘာစားကျင်လို့ဟောင်းနေတာလဲပေါ့ဟိုကမုတ်ဆိုးကပြောတယ်လူသားစားကျင်လို့ဟောင်းနေတာဆိုတာမုတ်ဆိုးကပြောခွေးကလူသားစားကျင်လို့ဟောင်းနေတာလူတွေအကုန်စားမှလားတဲ့ဘယင်ကမေးလူတွေအကုန်စားမှလားတဲ့လူတွေအကုန်မစားဘူးတဲ့ရန်သူတွေကိုစားမှတဲ့သူဆိုတော့ရန်သူတွေကဘယ်သူတွေလဲဆိုတော့ဒုတ်တိလာမမအမိတ်တာတိလာမရှိတဲ့သူတွေကငါရန်သူတွေတဲ့သူအဲ့လိုပြောတာသူတိလာမရှိတဲ့သူတွေကငါရန်သူတဲ့နောက်တော့ကအတ္တမဘိရတာမမအမိတ်တာအကုသိုလ်နဲ့ပျော်နေတဲ့လူတွေကငါရန်သူတွေပဲတဲ့ပြောနော်အဲ့လူတွေကိုစားမှာတဲ့ခွေးရတယ်ပြောတယ်အဲ့တော့အကုသိုလ်နဲ့ပျော်နေတဲ့လူတွေတိလာပြတ်နေတဲ့လူတွေကိုဒီခွေးကြီးကစားဖို့လာတာလူတွေကြောက်ကုန်ကြတာတော်တော်ကြောက်ကုန်ကြတာနော်အဲ့ရမှာနောက်ပိုင်းတော်တော်ကြောက်လန့်ကုန်တဲ့ခါကျမှအဲ့ဒီတရားမရပြန်ပြီးတော့ငါမဟုတ်ဆိုးမဟုတ်ပါဘူးတရားမင်းပါအကုန်လုံးငရဲရောက်ကုန်တယ်လက်ပြမှာတယောက်မှမရောက်လာလို့ငါလာတာတဲ့သူကအဲ့နဲ့သူပြန်ပြီးတော့တမေကဇာတ်တွေပြောပြီးတော့တီလာတွေကိုထိန်းကြဖို့တော့တနက်ကုန်းတွေလုံကြဖို့သူပြန်ခေါ်ပေးခဲ့တာဟောကအမှလူတွေအားလုံးတမေကတွေဖြစ်ဘုန်းကြီးတွေလည်းအကုန်တမေကတွေဖြစ်တော့စေကူတဲ့လုပ်တယ်မလုပ်တော့ဘူးဘေးတင်ဟောတဲ့လုပ်တယ်မလုပ်တော့ဘူး
ပြန်ပြီးတော့ခုနကဝီနည်းတွေပြန်လေးစားလာတယ်လူတွေလည်းယနာ3ပါးတဏ္ဍကော3ပါးတွေပြန်လုံခြုံလာတယ်အဲ့ခါကျတော့သာသနာနှစ်ပေါင်း1000ပြန်ရှည်သွားတယ်တဲ့အဲ့လောက်ဖြစ်ပြနေတဲ့အချိန်မှာတော့ဦးဇင်းသာသနာပြုတာရတယ်နော်အဲ့ဒါဦးဇင်း message ပေးချင်တာကဘာလဲဆိုတော့အဲ့လောက်ဆိုးဝါးပြီးတော့လူတွေလည်းငရဲကြဘုန်းကြီးတွေလည်းငရဲကြနေတဲ့ဟာကိုတောင်မှသာသနာ1000ရှည်အောင်ပြန်လုပ်နိုင်ခဲ့သေးတယ်အဲ့တော့ဦးဇင်းယနေ့သာသနာကအဲ့လောက်ထိတော့မဆိုးသေးပါဘူးတရားမင်းအောက်ကိုဆင်းလာတော့ထိတော့မဖြစ်သေးဘူးပေါ့နော်ဒီတော့ဦးဇင်းတို့လုံရင်ဖြစ်နိုင်သေးတယ်ဆိုတာကိုပြောချင်တာယနေ့ခေတ်ကဖြစ်မှာဖြစ်ပါမလားသာသနာပြတ်နေပြီမလုပ်ပါနဲ့တော့ဆိုတာမျိုးတွေကတားကြတယ်လို့လက်များကြီးပဲမဟုတ်ဘူးတရားမင်းတောင်မှဒီလောက်ဘုန်းကြီးတွေရောလူတွေရောငရဲကြနေတာတော့မှသွားပြီးတော့နော်အဲ့တော့တန်ဝေကပြောင်းလှုပ်ပြီးတော့သာသနာကိုပြန်ပြုပြင်လိုက်တာနှစ်ပေါင်း1000ပြန်ရှည်ခဲ့တယ်သာသနာအဲ့တော့အကြောင်းဦးဇင်းတို့ယနေ့ချိန်မှာအများကြီးလုပ်လို့ရပါသေးတယ်နော်လုပ်လို့ရပါသေးတယ်အဲ့တော့ဆိုလိုတာကအဲ့ဒါဟိုဘုန်းကြီးတွေငရဲကြကုန်ကြအဲ့ကိစ္စတွေနဲ့လေအဲ့ဘေဒင်ဟောခြင်းစိတ်ကူခြင်းအဲ့မိစ္ဆာဇီဝကိစ္စလို့ခေါ်တယ်ငရဲကြကုန်တယ်အဲ့တော့အဲ့ဒီငရဲကြတာတဲ့ဘုန်းကြီးတွေကဦးဇင်းတို့ဂေါတမမြတ်စွာဘုရားလက်ထက်ရောက်တော့ပိတ်တာတွေဖြစ်ကုန်တာသူကငရဲကလွတ်တော့လူမဖြစ်ဘူးသူကငရဲကလွတ်တော့ဒီဂဇိကုတ်တော်မှာပိတ်တာလာဖြစ်တာဘုန်းကြီးပိတ်တာကိုရင်ပိတ်တာဦးဇင်းပိတ်တာတွေလာဖြစ်တာအရှင်မောက်ကလန်ကမြင်တာလေအရှင်မောက်ကလန်ကဂဇိကုတ်တောင်ကဆင်းလာပြီးတော့ဆုံးကန်ကြွားတဲ့ခါမှာသူကအဘိညာဉ်တကိုးနဲ့သူကကြည်ပြီးသွားတာအဲ့တော့ဂဇိကုတ်တောင်နားတစ်ဝိုက်မှာဦးစင်းပိတ်တာတွေကိုရင်ပိတ်တာတွေသူကသင်္ကန်းတွေမီးလေလောင်းပြီးတော့တပိတ်ကြီးတွေမီးလောင်းတယ်သူလက်ကလွတ်ချလို့မရဘူးအကုသိုလ်ကံကြောင့်ဖြစ်တာဆိုတော့တပိတ်ကိုလက်ကလွတ်လို့လည်းမရဘူးကတ်နေကော်ကတ်တယ်လို့ကတ်နေတာပူပြီးတော့သင်္ကန်းကြီးကလည်းမီးတွေလောင်းပြီးပူကတ်ခွာလို့မရအောင်ကိုရင်တွေဦးစင်းတွေပိတ်တာကြီးတွေအော်ပြီးပြေးနေတာရှင်မောက်ကလန်ကမြင်တော့တံပေကဖြစ်ပြီးပြုံးတော်မူတာအဲ့တော့အရှင်ဘေးနာကကြွလာတဲ့အရှင်လက္ခဏာမထေရမြင်တယ်ဆိုတာပိတ်တာကိုမမြင်ဘူးအရှင်မောက်ကလန်ပြုံးတော်ကိုမြင်တာအရှင်မြတ်ကဘာလို့ပြုံးတာလဲဆိုတော့ဒီပြီးတော့မမေးနဲ့မြတ်စွာဘုရားရှင်မှာသွားမေးတယ်တော့မယုံမှဆိုလို့ဦးစင်းပိတ်တာတွေဒီလိုရှိနေတယ်ကိုရင်ပိတ်တာဒီလိုရှိမယုံမှဆိုလို့မပြောငါမမေးနဲ့ဘုရားရှင်မှာမေးတော့အဲ့တော့မြတ်စွာဘုရားရှင်ရောက်တဲ့ခါမှာမြတ်စွာဘုရားအကျိုးကြောင့်ရှင်ပြဟုတ်တယ်အခုဂိဇဂုတ်တော်မှာအရှင်မောက်ကလန်မြင်ခဲ့တဲ့ပိတ်တာတွေငါလည်းမြင်တယ်အဲ့ဒီပိတ်တာတွေကအရှင်မကတ္တဗ sorry ကတ္တဗမြတ်စွာဘုရားရှင်လက်ထက်တုန်းကကောင်းကောင်းမနေခဲ့တဲ့ဦးစင်းတွေကိုရင်တွေခုနကလိုသီလတွေပြတ်ပြီးငရဲကြပြီးတော့ငရဲကလွတ်ပြီးဒီမှာပိတ်တာလာဖြစ်နေကြတာဆိုပြီးတော့ဘုရားပြန်ပြီးနောက်ကြောင်းပြန်ဟောပေးတာဆိုတော့အဲ့လိုမျိုးတွေရှိတယ်ပေါ့နော်အဲ့တော့ဦးဇင်းတို့တကြောင်ဦးဇင်းတို့ဆရာတကာဟာသာသနာပြုတဲ့သဘောဖြစ်အောင်ကြိုးစားဖို့လိုတယ်မဟုတ်ရင်အကုန်လုံးဆရာလည်းငရဲကြတကာလည်းငရဲကြဆိုတော့သာသနာမှာဦးဇင်းတို့တော်တော်လေးကိုချုံနေနော်တော်တော်လေးချုံပါတယ်မချုံနဲ့နော်အဲ့ဒါကြောင့်ဦးဇင်းတို့တန်ဃာတော်တွေတက်နိုင်ဆုံးသီလရှင်ကြအောင်ဝိုင်းပြီးတော့ကြိုးစားဖို့ပေါ့နော်အဲ့ဒါအခုဒီမှာဗာလဲဆိုတော့တောင်းတာတောင်းကောင်းတယ်မပေးကောင်းအဲ့ကြောင့်ပစ္စည်းလေးမပေးရတဲ့တရားဓမ္မတွေကပေးကောင်းတဲ့ထက်မှာမပါဘူးမပါတော့ဘုန်းကြီးတွေစီမှာမတောင်းအောင်လို့ဆိုလို့ချင်းတာနော်ကိုအလိုက်သိရမှာတချို့ကအလိုက်မသိဘူးအရှင်မြတ်တပည့်တော်ကိုဘယ်စေးနီးလေးစွန့်ပါဗျာနော်စေးသွားတောင်းတာတို့စေးနီးတောင်းတာတို့နောက်ပစ္စည်းလေးစွန့်ခိုင်းတာတို့မလုပ်အောင်ဟိုဓမ္မဒါနအပြင်ဟိုစာအုပ်တို့တရားခွေလို့ကတော့ရတယ်နော်အဲ့ဒါဓမ္မဒါနရတယ်ဟိုအာမိတာကိုပြောတာပစ္စည်းကိုပြောတာနော်ဒါကလေတချို့တောเจ้าဘုန်းကြီးတွေမှာဆိုရင်ဟိုရွာเจ้าတွေမှာဆိုငပြောသီးပိန်းနေသီးတရေသီးပေါ်တယ်လေနော်ယာတီပေါ်သီးတွေလေစားချင်းစရာပဲလက်ရက်ခေါ်နေတယ်လို့ပဲနော်ခုပါလို့ပြောနေတယ်လို့မယမ်းသီးတွေဆိုတော့ဒီချိန်တွေအဲ့တော့တချို့တရားဓမ္မတွေကသုံးသွားကြရင်နဲ့เจ้าမအသီးတွေမျိုးတော့ခူးချင်တယ်စားချင်တယ်ဆရာတော်တပည့်တော်ကိုမယမ်းသီးလေးဆွတ်ပါဗျာပိန်းနေသီးလေးဆွတ်ပါဗျာဆိုဆရာတော်ကြီးကတခါကြီးယူသွားတခါမကြီးယူသွားဆိုရင်အကုန်အပြစ်ဖြစ်ကုန်တော့မှာပဲဆရာတော်မှလည်းအဘတ်တယ်မယ်တရားဓမ္မတွေမှလည်းအပြစ်ဖြစ်ကုန်တော့မှာမစားရအောင်မဟုတ်တော့ကိုကတန်ခါတဲ့ဘက်ကကြည့်မှဆိုတော့ပြီးကောင်းတဲ့ထက်မှမပါဘူးနော်အဲ့တော့ကိုကမတောင်းအောင်ဘုန်းကြီးစီကနော်အဲ့လိုမျိုးရှိတယ်သတိထားရမယ်နော်ဒါကျောင်းတက္ကရာမတွေသတိထားရမှာနော်ဦးဇင်းတို့ဟိုတီလဝေဒောသနီကျမ်းဆိုတာရှိတယ်ကဘာရေးကထုတ်တဲ့တီလဝေဒောသနီကျမ်းကျမ်းရှိတယ်လေဟိုတတိယနံမောဆရာတော်ရေးထားတာအမတန်ကြီးညိုဖို့ကောင်းတဲ့ဆရာတော်ကြီးအကြောင်းတွေပါတယ်အဲ့တီလဝေဒောသနီကျမ်းထဲမှာဆိုရင်ဘာပါလဲဆိုတော့အဲ့ကျောင်းတက္ကရာမကြီးတယောက်ကလေဆရာတော်ကြီးစီကိုသူကတခါကြီးနေမကောင်းလို့ဆိုပြီးဆေးနီးလာတောင်းတာအရှင်မြတ်ကျောင်းတခါကြီးကနေမကောင်းလို့အဲ့ဒါဆေးနီးလေးပေးပါဗျာပေါ့နော်ဆရာတော်ကြီးကပြောတယ်ဒကမာကြီးမပေးကောင်းဘူးဘုန်းကြီးကဆေးနီးပေးလို့မရဘူးပေါ့အရှင်မြတ်တပည့်တော်ကကျောင်းတခါမှလေအရှင်ဘုရားရဲ့ဆိုတော့နော်ဟိုကျောင်းတခါမှဖြစ်လေမပေးကောင်းလေပဲဒကမာကြီးရဲ့ဆိုတော့ဆရာတော်ကြီးကနော်ကျောင်းတခါမှဖြစ်လေမပေးကောင်းလေပဲဆိုတော့အဲ့ဒီဒကမာကြီးတော့ပြန်သွားတာဆိုအဲ့လိုမျိုးတွေပေါ့နော်အဲ့တော့ပစ္စည်းလေးမှဖိတ်ထားပြီမဲ့လေဘုန်းကြီးဘက်ကတောင်းလို့လာရတာပေးလို့မရအောင်အဲ့ကြောင့်ဒကာမတွေပဲအလိုက်သိရမှာဘုန်းကြီးစီမှာသွားမတောင်းအောင်အဲ့ကြောင့်စေးနီးတောင်းတာစေးတောင်းတာခဏကဟိုစားစရာပစ္စည်းတွေတောင်းတာမတောင်းကောင်းပါဘူးနော်ဟုတ်ပြီအဲ့ဆိုရင်တို့တောင်းတာတောင်းကောင်းမပေးကောင်းသိပြီနော်အဲ့ဒကာမတွေအလိုက်သိရမှာအဲ့နံပါတ်1ကူးကွယ်ရာမဲ့၍ဆင်းရဲနေသူသို့မဟုတ်တထောင်စားနော်စစ်ချုံ၍ကျောင်းသို့ပြေးဝင်လာသူဒုက္ခသည်တွေပေါ့နော်ကျောင်းမှာလာပြီးဒုက္ခသည်ခိုလုံနေတဲ့ပုဂ္ဂိုလ်တွေ
စားနဲ့ရိတ်ခါမပါတော့ခကြီးသွားဧည့်တယ်တခါတလေခကြီးသွားရင်ရိတ်ခါပြတ်သွားလို့လမ်းစိတ်ပြတ်သွားလို့ကြောင်းမှလာပြီးတော့အလူခန္ဓာမျိုးလေမေတ္တာရဲ့ခန္ဓာမျိုးရှိတယ်ဤတုံသောလူဝိကြောင့်တို့အားမိမိပိုင်ပစ္စည်းကိုပေးတာပေးကောင်း၍မိမိကမတောင်းကောင်းတော့မတောင်းကောင်းအလူမခံကောင်းပါတဲ့ဆိုတာကတောင်းကိုဒုက္ခရောက်နေတဲ့ဒုက္ခသည်တွေပေါ့နော်နောက်တစ်ခါခုနတရောင်းစားတွေကြောင်းမှလာတောင်းစားရတယ်ပေါ့အဲ့သူတို့စီကကိုကဘာမှတောင်းလို့မရဘူးပေးလို့ပဲရတယ်နော်သူတို့ကပေးလို့ရတယ်စွန့်ကောင်းတယ်ပေါ့ကြောင်းမှလာပြီးဒုက္ခရောက်လို့အကူညီလာတောင်းတယ်စွန့်လို့ရတယ်အဲ့တော့ဒီမှာမပါဏာကဘာလဲဆိုတော့မင်းဆိုးရာဇာတွေမပါဘူးထည့်လိုက်ပါဦးနဲ့တော့တခိုးတမြမင်းဆိုးရာဇာထည့်လိုက်ပါဦးနော်နံပါတ်1ထည့်ပါလေတခိုးတမြမင်းဆိုးရာဇာတွေကလည်းပဲဦးဇင်းတို့ပေးကောင်းတယ်မတောင်းကောင်းတယ်မှာပါတယ်တခိုးတွေတမြတွေတဘုံတွေပေါ့နော်မင်းဆိုးရာဇာတွေအဲ့တော့တခိုးတမြမင်းဆိုးရာဇာတွေကဦးဇင်းတို့ပေးလို့ရတယ်တောင်းလို့မရဘူးဒါတောင်းလို့မရဆိုတာပစ္စည်းတွေမှမဖိတ်တယ်လို့ပြောတာလေအကေသူတို့ကလည်းအစိုးရကလည်းဟိုပစ္စည်းတွေမှဖိတ်တယ်ဆိုတောင်းလို့ရတာပေါ့အစိုးရကိုလည်းလေအစိုးရကပစ္စည်းတွေမှမဖိတ်ထိုင်တော့မတောင်းကောင်းဘူးပေါ့အဲ့တော့အစိုးရကဘာဖြစ်လို့ပေးကောင်းတဲ့ထက်ပါသွားသလဲဆိုတော့အစိုးရဆိုတာကအာဏာရှိတယ်အဲ့တော့စိတ်မရှင်သာသနာကိုထိခိုက်အောင်လုပ်လို့ရတယ်သူတို့ကဘာလို့သာသနာသမိုင်းမှာလည်းရှိခဲ့ဘူးတယ်လေတီဟိုနိုင်ငံမှာလည်းရှိခဲ့ဘူးတယ်မြန်မာသမိုင်းမှာလည်းရှိခဲ့ဘူးတယ်သူတို့ကရင်းမြစ်ရှင်တွေဖြစ်တဲ့အတွက်ကြောင့်သာသနာတော်ကိုသူတို့ကရှင်းမြောင်းလည်းလုပ်ပေးလို့ရတယ်ဖြည့်ဆည်းအောင်လည်းလုပ်လို့ရတယ်သူတို့ကဒါကြောင့်ကျွန်တော်မင်းဆိုးရာဇာတွေကိုစိတ်ဆိုးအောင်မလုပ်အောင်ဘုန်းကြီးတွေကနိုင်ငံတော်ဆိုးရအောင်စိတ်ဆိုးအောင်မလုပ်အောင်ဘာလို့သူတို့ကနိုင်ငံတော်ဆိုးရဆိုတာအာဏာရှိတယ်အာဏာရှိတော့ဒါသာသနာတော်ကိုဖြတ်မယ်ဆိုလည်းဖြတ်လို့ရတယ်ထောက်ပံ့မယ်ဆိုထောက်ပံ့လို့ရတယ်ဘာလို့တီဟိုမှာဆိုရင်ကြည့်လေဖြစ်စဉ်ပြောပြမယ်ဆိုရင်မဟာဝိဟာရကျောင်းတက်ကြီးဆိုတာတီဟိုမှာရှိခဲ့ဘူးတယ်နော်တန်ဃာတွေထောင်တောင်းနဲ့ရှိပြီးနေခဲ့တဲ့ကျောင်းတက်ကြီးပေါ့ယဟန်နာတွေပရိယပฏิပတ်တွေပေါ်ပြတဲ့ကျောင်းတက်ကြီးဆိုတော့အဲ့ဒီကျောင်းတက်ကြီးကိုနော်ဒီဦးစင်းချင်တယ်မဟာသေနမင်းလို့ထင်ပါတယ်မချင်တယ်မမယ်ပေါ့နော်ဘယင်ကြီးတစ်ပါးပေါ့မဟာသေနမင်းလို့ထင်ပါတယ်အဲ့ဒီမင်းလက်ထက်မှာ तू ကိုးကွယ်မိတဲ့ဆရာတော်က तू အာလိစီဘုန်းကြီးဖြစ်နေတယ် तू အာလိစီဒုတ်တိလာဘုန်းကြီးပေါ့ तू ဆရာတင်လိုက်တဲ့မင်းဆရာပေါ့နော်ဒီနေ့ခေတ်ဆိုမင်းဆရာပေါ့ तू တင်လိုက်တဲ့ဘုန်းကြီးကအာလိစီဘုန်းကြီးဖြစ်နေတော့သူ့ဆရာကဘာပြောတယ်လဲဆိုတော့အဲ့ဒီမဟာဝိဟာရဝါဒီကျောင်းတိုက်တန်ဃာတော်များကဒါအာလိစီတွေဒုတ်တိလာတွေတိလာမရှိဘူးပြောမယ်ပြောတာသူတော့ပြောမယ်ပြောတာအဲ့ဒီကျောင်းကိုတော်တာတိလာမရှိဘူးအဲ့ကြောင့်အဲ့ဒီကိုတော်တွေကိုဆုံးမလောင်းခိုင်းတယ် तू နိုင်ငံတော်အမိန့်ထုတ်ခိုင်းတာ तू နိုင်ငံတော်အမိန့်ထုတ်ခိုင်းတာနော်အဲ့ဒီမဟာဝိဟာရဝါဒီကျောင်းတိုက်တန်ဃာတော်များကိုဆုံးမလောင်းရအဲ့လိုမိန့်ထုတ်ခိုင်းတာ तू အဲ့တော့ဘယင်ကလည်းသူ့ဆရာပြောတဲ့အတိုင်း तू အမိန့်ထုတ်တာ तू အဲ့ဒီကျောင်းကတန်ဃာတွေကိုလုံးဝဆုံးမလောင်းရအောင်ဆိုတော့တန်ဃာတော်တွေဆိုတာဒကာဓမ္မတွေလူတန်းမှုမရှိရင်ကိုယ်တိုင်ဆက်စားလို့မှမရတာနော်အဲ့တော့အဲ့ဒီဆရာတော်တွေကလည်းဝိနည်းလေးတဲ့ဆရာတော်တွေဆိုတော့ကိုယ်တိုင်ဆက်စားတဲ့ဆရာတော်မျိုးမဟုတ်ဘူးဒီနေ့ကိစ္စတော့မပြောတတ်ဘူးပေါ့နော်ကိုယ်တိုင်ဆက်စားနေဆက်စားမှာပေါ့ကိုယ်ကဝယ်စားရင်မလူလဲနေငါ့ဘာငါဝယ်စားမှာပေါ့ဆိုပြောပေါ့နော်ဒါပေမဲ့အဲ့ဒီခေတ်ဆရာတော်တွေပတ်စံနဲ့မကင်ဘူးချက်လက်မချက်စားဘူးဆိုတော့အဲ့ဒီနေရာမှာဆက်နေလို့မရတော့ဘူးအဲ့တော့တန်ဃာတော်တွေကအဲ့ဒီကျောင်းကိုဆုံးခွာပြီးတော့တခြားနေရာကိုရွှေ့သွားကြရတယ်အဲ့လိုတမိုင်းတွေရှိခဲ့ဘူးတယ်ပေါ့ဆိုတော့နိုင်ငံတော်အစိုးရဟာသာသနာတော်ကိုပေါက်ချင်ပေါက်လို့ရတယ်လက်ချင်လိုက်လို့ရတယ်ဆိုတော့ပြောချင်တာဒါကြောင့်ဝိနည်းတော်ထဲမှာမင်းဆိုရာဇာတွေကိုမဆန့်ကျင်ရဘူးသူတို့ကိုပေးကောင်းတယ်ကြွေးကောင်းတယ်သူတို့ကျောင်းကိုရောက်လို့ရှိရင်အခန့်လို့ရတယ်ဟုတ်ပြီနော်နိုင်ငံတော်အစိုးရလာလို့ရှိရင်အခန့်ကြွေးမှုလို့ရတယ်တခြားလူတွေကိုသာအခန့်လို့မရတာနိုင်ငံတော်အစိုးရအခန့်လို့ရတယ်ဘာလို့သူတို့ကအာဏာရှိတယ်ဒုက္ခလည်းပေးလို့ရတယ်ဒုက္ခလည်းပေးလို့ရတယ်ဒါကြောင့်အစိုးရကိုသွားဆန့်ကျင်လို့မရဘူးနောက်တစ်ခါတခိုးဓမြတွေသူတို့ကလည်းဒီတိုင်းပဲမရှင်းဘုန်းကြီးတွေဖြစ်သွားမှာပေါ့နော်အဲ့တော့တခိုးဓမြတွေတပုံတွေဆိုတာလည်းဦးဇင်းတို့ဒါစိတ်မရှင်းတယ်လို့တတ်သွားနိုင်တယ်ဖြတ်သွားနိုင်တယ်မိတွေအကြောင်းကိုမိရှုသွားလို့ရတယ်အဲကြောင့်သာသနာတော်ထိခိုက်သွားနိုင်တဲ့ကြောင့်သူတို့ကလည်းကျွေးမွေးလို့ရတယ်အဲ့တော့မဟာကလုံးဆရာတော်ကနောက်တစ်ယောက်ထပ်ထည့်တယ်ဆရာတော်ကတချို့ဂျစ်ကန်ကန်ပုံကိုယ်တွေပေါ့တချို့ကဘုန်းကြီးเจ้าကိုလာတောင်းတယ်ရှင်မရတို့တော့ကျွေးပါဗျာမကျွေးရင်ဘုန်းကြီးကိုတတ်မဲ့တိုင်းပဲအဲ့ဒီပုဂ္ဂိုလ်လည်းတရားထဲမှာထဲတယ်ဆရာတော်ကြီးမဟာကလုံးဆရာတော်ကြီးကအဲ့လိုမျိုးဂျစ်ကန်ကန်တချို့ဘုန်းကြီးကိုဆိုတော့ဟိုမကျွေးရင်မပေးရင်အန္တရာယ်ပြုနိုင်တယ်ဆိုတဲ့ပုဂ္ဂိုလ်တွေကိုလည်းပဲတခိုးဓမြထဲမှာထည့်ပါဆိုပြီးဆရာတော်ကြီးကအဲ့ဒီပုဂ္ဂိုလ်လည်းထည့်ခိုင်းတယ်လို့ဆိုဗျာအဲ့တော့ဒကာတွေဝင်နေလိုက်တော့တဖုန်းကြီးကိုပြောလို့ရတယ်ရှင်မကျွေးမလားမကျွေးဘူးလားပြောမကျွေးရင်ရှင်မကိုအကြောင်းမီးချိုးလိုက်မယ်ပေါ့အဲ့လိုဆိုရင်တော့ဘုန်းကြီးတွေကျွေးရတော့မှာပေါ့နော်တခိုးဓမြထဲပါသွားမှာဒကာရဲထုံနော်အရှင်မတပည့်တော့ဒါလေးစားကြတယ်မပေးဘူးလားပေးမလားပြောမပေးရင်ရှင်မအကြောင်းမီးချိုးမယ်ပေါ့နော်ဆိုတော့မာကလုံးဆရာတော်ကြီးကတော့အဲ့ဒီတယောက်ထဲပေးထားတယ်အဲ့ဒီဆိုတာကတန်ခါတော်ကိုအနောက်ချက်ပေးနိုင်တယ်ဒုက္ခပေးနိုင်တယ်ဆိုရင်တော့တခိုးဓမြပဲအဲ့သူတို့ကိုကျွေးလို့ရတယ်ပေးကမ်းလို့ရတယ်ပေါ့နော်အဲ့လိုမျိုးပြောပါအဲ့တော့ခုနကပြန်ပြောမယ်ဆိုရင်ပေးလို့ရတယ်အဲ့လိုခုနကဒုက္ခသည်တွေပေးလို့ရတယ်ခရီးသွားဧည့်သည်တွေပေးကောင်းတယ်စင်ရန်သားဟိုအเจ้าမှာလာပြီးတော့အခုညီတော်တဲ့ပုံကိုယ်တွေပေးကောင်းပါတယ်နော်နောက်မင်းဆိုတာဇာတွေတခိုးဓမြတွေပေါ့နော်
သွားပြီးတော့ကန့်နေတဲ့အဲ့ဒါမျိုးကြောင့်ဘယ်လိုဒီပေးလို့ရမှာဒုက္ခမားတွေဒီပေးလို့ရ မိခွန်းလေးမေးလိုက်ပါဦးမိုင်းလိုက် မိုင်းနေပြီပါဆို သူများတွေလည်းမဖြစ်အောင်လို့ ဘိုးဘွယ်ရမယ်ဆင်းရဲနေသူကျောင်းသူပြေးဝင်လာသူဆိုတဲ့တဲမှာတချို့တွေကအပြင်မှာနေရထိုင်ရတာအဆင်မပြေလို့ဆိုပြီးတော့ဖုန်းကျောင်းမှာလာပြီးတော့လာကတ်နေကြတယ်ပေါ့ဗျာဆရာတော်တွေကလည်းခွင့်ပြုတယ်လို့ပြောရတယ်ဗျာအဲ့လိုနေတဲ့ခါကျတော့အချိန်ကာလအပြင်ဘယ်လောက်ထိနေခွင့်ပြုနိုင်လဲမာတုကာမတွေကိုအဲ့လိုနေခွင့်ပြုလို့ရပါလားဗျာ မာတုကာမကျတော့တိတ်အဆင်မပြေတတ်ဘူးပေါ့ဟိုအမျိုးသားတွေကတော့ပြဿနာမရှိဘူးအမျိုးသားကတော့သူတို့ဝိနည်းတော်မှာကခုနကကိုခွေရမဲ၍ဆင်းရဲနေသူဆိုတဲ့နေရာမှာဦးဇင်းတို့ကနှမျိုးရှိတယ်သူကဟိုဘိက္ခုနေတိကြလို့ခေါ်စာပေထဲမှာရဟန်းတွေကိုမိကိုအကူရတယ်သူ့မှာအကူရဘာမှမရှိတော့ဘူးတန်ဃာတွေကိုပဲမိပြီးစားနေရတဲ့ဘဝဥပမာပြောမယ်ဆိုရင်ရာဓဘုံနာလို့ခေါ်တယ်စာပေထဲမှာရာဓဘုံနာတခါကြီးလို့ကြားဖို့ကြဖတ်ဖို့ရင်လေပထမဆုံးသာသနာမှာကမ္မဝါစာနဲ့ရဟန်းခံတဲ့ပုဂ္ဂိုလ်ပေါ့ရာဓဘုံနာဆိုတာသာသနာမှာကမ္မဝါစာနဲ့ရဟန်းခံတဲ့သူပထမဆုံးရဟန်းခံတာအဲ့ဘုံနာကြီးဆိုရင်သူအသက်ကြီးတော့သူအလုံးမလုံးနိုင်တော့ဘူးစားမစရာမရှိတော့ဘုန်းကြီးเจ้าမှာပဲနေပြီးတော့စားကပ်ပြီးနေရတာဒါပေမဲ့သူ့ကိုဘယ်သူမှရဟန်းမခံပေးဘူးနော်အဲ့လိုဖြစ်တာအဲ့သူ့ကိုကြတော့ဘိက္ခုနေတိတလို့ခေါ်တယ်ရဟန်းတွေကိုမီးနေရတဲ့ဘဝအဲ့သူကတ်တဲ့ချက်မရှိဘူးဒါကြတော့သူနေစားလို့ရတယ်နောက်တစ်ခုကကျွန်တော်ဟိုဘိက္ခုနေတိတကခုနကဒါလုံးဝအကွက်ရမရှိဘူးနောက်တစ်ခုကတချို့ကလူငယ်တွေပေါ့လူငယ်ចောင်းသားတွေကចောင်းမှာသူကခိုးခွင့်ရမဲ့တာတော့မဟုတ်သူတို့ကဒါပေမဲ့ចောင်းမှာចောင်းရင်ចောင်းသားနေတယ်ចောင်းမှာနေပြီးတော့တန်ခါဝေယဝိဆတွေလုပ်ပြီးနေတယ်ဆိုရင်သူတို့ကဒါဝေယဝိဆလုပ်တဲ့ပုဒ်တွေပါသွားတယ်နောက်လာမယ့်ထက်မှာပါလိမ့်မယ်သူတို့ပါလိမ့်မယ်အဲ့တော့ဝေယဝိဆလုပ်တဲ့ထက်မှာသူတို့ပါသွားတယ်အဲ့သူတို့ကျွေးလို့ရမွေးလို့ရအစာကျွေးကောင်းတယ်ပေါ့အမျိုးသမီးတွေလည်းကျွေးလို့တော့ရဒါပေမဲ့သာသနာကြတော့ဘယ်လိုမသိတော့ဘူးចောင်းထဲမှာကြတော့လေရမှာကိစ္စမရှိဘူးចောင်းရတအားကျဲတယ်ဆိုရင်တိတက်တနေရပေးလိုက်လို့ရတယ်ကျွန်တော်အိန္ဒိယနိုင်ငံ sorry တိရလင်္ကာတို့ရိုးရရတို့မှာပေါ့တချို့ဝင်းကြီးဆောင်ចောင်းတွေရှိတယ်တောចောင်းတွေပေါ့သူတို့ကကပ္ပိယဇယဝုန်းဆိုတာမျိုးတစ်ခုတိတက်တတ်မှတ်ပလိုက်တယ်ဆိုတော့မာဂရုံဆရာတို့ရှိတယ်မှာလည်းဇယဝုန်းကြီးဆိုတခုလောက်ထားရှိတယ်လေနော်ဟိုចောင်းချံကျဲတယ်ပေါ့ကျဲတဲ့ခါကျတော့ចောင်းပိုင်မြေပဲမြည်ရတော့အဲចောင်းပိုင်မြေထဲမှာပဲဣရိယာတခုတတ်မှတ်ပလိုက်တယ်လူတွေအတွက်နေဖို့ဆိုပြီးတော့မျိုးသမီးတွေအတွက်ဆိုတိတက်တိုင်းခတ်ပလိုက်တယ်ចောင်းချံထဲမှာပဲလူတွေနဲ့တန်ခိုင်းနဲ့မရောအောင်ပေါ့အဲ့လိုလုပ်နိုင်ခဲ့ရင်တော့ဟိုမျိုးသမီးတွေလည်းလက်ခံပြီးတော့ကျွေးမွေးဆောက်ချောင်းပေးလို့တော့ရတယ်ပေါ့ခုနခိုကိုရမဲ့နေဆိုရင်ပေါ့ပြောတာပေါ့နော်အဲ့တော့ခိုကိုရမဲ့တာမဟုတ်ဘူးလုံနိုင်ကိုင်းနိုင်တဲ့အနေအထားရှိတယ်ပေါ့နော်ကျင်းမှာတန်မှာပဲရှိတယ်ဆိုရင်တော့ဘာလို့ရမလဲဝေယဝိဆတော့လောက်ရမှာပဲဝေယဝိဆလုပ်တယ်ဆိုတော့တို့ဝေယဝိဆကိုပေးကောင်းတယ်ဆိုတာဘာတော့ပါလိမ့်မယ်လေနော်အဲ့တော့တို့ကိုအကြောင်းဟိုကျောင်းမှာတန်ဃာတွေကြီးညိုလို့လာနေတယ်ဆိုရင်တော့သူ့ကိုကျွေးမွေးချင်တယ်ဆိုရင်တော့သူဒီတန်ဃာဝေယဝိဆလောက်ရမှာပကံစေးတာတို့တပြက်စီလဲတာတို့တောင်းတဲ့ဝေယဝိဆတစ်ခုခုသူလောက်ရတော့မှာပေါ့နော်အဲ့ဒါဆိုရင်တော့အမျိုးသားဖြစ်တယ်မျိုးသမီးတွေကျွေးကောင်းပါတယ်အဲ့တော့မျိုးသမီးကတော့နည်းနည်းတန်ဃာတွေနဲ့ထိစပ်မှုများရင်အန်တရယ်ရှိတော့ခက်ကွင်းကွင်းလေးနေလို့ရအောင်စီမံပေးနိုင်ဖို့တော့လိုတာပေါ့နော်ဟိုတန်ဃာမြင်ကွင်းကြီးမှာတော့ဖြစ်နေမကောင်းဘူးလေနော်မျက်စိတမြင်ကြီးဖြစ်နေလို့ရှိရင်တော့ဒါဝိတ္တဘာကအာယုံဆိုတော့မကောင်းတတ်ဘူးပေါ့အဲကြောင့်တောင်းကျဲမယ်တိတန်ဥဒ္ဒရာကြီးအမြင်ခတ်ပြီးတော့ထားမယ်ဆိုရင်တော့ပိုကောင်းတယ်ပေါ့နော်သူ့ဘာသူ့ချံဝန်းနဲ့သူနေပါစေပေါ့အဲဝေယဝိဆလုံးမဲ့ချင်းလာလုပ်ပေါ့နော်ဆွတ်ချက်တာတို့ခုနပကံစေးတာတို့လာလုပ်ပေးပေါ့ဒီပြီးတော့မေးကြည့်တော့သူကညာဘက်ကိုလည်းကလေးကိုစာပြပေးတယ်တဲ့ဟိုဘုန်းကြီးကပေါ်မှာနေတာပဲတဲ့သူကအမြင်ကြီးတန်းမှာနေတာဘာဖြစ်လို့လဲဘာမှဖြစ်ဘူးတဲ့ဆိုပြောလို့ရမရဘူးလေသူကဝင်းနေတော်မှာအိတ်တဲ့အခါမှာသူကတမိုးတရံနဲ့မအိတ်ရဆိုရှင်းမှာပါသွားပြီရှင်နော်တမိုးတရံသူကအမိုးတစ်ခုအောက်မှာဆိုလို့ရှိရင်အခုလိုကွန်လိုတိုက်တယ်လည်းမရဘူးလေဟိုကွန်လိုတိုက်တယ်ဆိုအခုဒါပြန်မတစ်ထက်ရှိလိုက်တာ16ထက်ပေါ့နော်ကဲအဲ့တော့ဒီဥစ္စာဆိုတော့ဒါကဒီဘယ်နှထက်ပဲဖြစ်ဖြစ်ပေါ့နော်ဆင်းတဲ့လေကဒီလေကတစ်ခုပဲတက်လေကနဲ့ဆင်းမယ်ဒီလေကဆင်းမယ်အဲ့တော့လေကတူးနေတယ်အဲ့ကြောင့်ဘယ်ထက်မှာပဲနေကိုယ့်အခန်းနဲ့ကိုယ့်အမိုးနဲ့နေပေမဲ့လည်းအထွက်ပေါက်တာတပေါက်တည်းဖြစ်နေတယ်အဲ့ဒါကြောင့်တမိုးတရံလို့ပဲသတ်မှတ်ရတယ်အဲ့ကြောင့်ဟိုအောက်ထက်မှာမျိုးသမီးအိတ်တယ်ဟိုးအထက်မှာဘုန်းကြီးအိတ်တယ်မရဘူးဘာမှတော့အန်တရယ်မရှိဘူးပေါ့နော်အဲ့တော့အမျိုးသမီးဟိုးအောက်ဆုံးထက်မှာဘုန်းကြီးဟိုးထက်မှာဒါပေမဲ့ဝီနီတော်ရကမိုးတရံနဲ့ဖြစ်နေတယ်မအပ်စပ်ဘူးပေါ့အဲ့လိုမျိုးရှိတယ်နော်ဝီနီရကလုံးဝခွင့်မပြုဘူးအဲ့တော့ခုနအကြောင်းဦးသိပြောတာကအမျိုးသမီးတွေတနာတော့ဆောင်းချောင်းပေးထားခြင်းလဲဆိုရင်ခုနကတိတက်မြင်နေရနဲ့အန်တရယ်လည်းမရှိအောင်တန်ခါတော့လည်းအနောက်ချက်မရှိအောင်အဲ့လိုထားမှအဆင်ပြေပေါ့နော်အဲ့ဒါနံပါတ်2ဦးသိတော့ပြီးပြီနော်နံပါတ်2ကပြန်ချုပ်မယ်ဆိုရင်ဗာလဲတောင်းပေးတာပေးကောင်းရေမတောင်းကောင်းပေါ့နော်အဲ့တော့ဆင်းရဲသူဒုက္ခရောက်နေသူတွေကိုကျွန်တော်ပေးကောင်းပါတယ်ဆိုတော့အဲ့တော့ဦးဇင်းတို့ဝိနည်းတစ်ခုတော့နေစဉ်းစားကြရတော့ရှိတာပေါ့။ဘာလဲဆိုတော့ကဲဆယ်ရေးဒုက္ခတဲ့စကန်တွေကိုသွားပေးတဲ့ပြဿနာပဲနော်။ဟိုစေဘေဒုက္ခတဲ့အခုဒီမှာစာမှာပါတဲ့ပုံစံကကျောင်းကိုရောက်လာတာသူကကျောင်းမှာရောက်ပြီးတော့အကူကြီးတောင်းတာစာကိုတိတိကျကျယူမယ်ဆိုရင်ပေါ့နော်။ကျောင်းမှာရောက်လာတဲ့သူကိုအကူကြီးပေးကောင်းတယ်အကူကြီးလာတောင်းတာကိုကျောင်းမှာဒုက္ခတဲ့တွေက
အဲ့တော့ဦးဇင်းတို့တက်တာကဟိုမှာစင်ပေးချောင်ဒုက္ခသည်တွေကိုကျောင်းကနေသွားပြီးတော့ပံ့ပိုးလို့ရမလားဆိုတဲ့ပြဿနာနော်ကျောင်းမှာရှိတဲ့စိုင်းနေစီတွေကိုအဲ့ဒီကိုသွားပေးကောင်းသလားမပေးကောင်းဘူးလားဆိုတဲ့ပြဿနာဝီနီမှာမပါဘူးဝီနီမှာကကျောင်းဝင်ရောက်လာရင်ပေးကောင်းတယ်လို့ပါတယ်သွားပေးတာတော့မပါဘူးအဲ့ဒါဦးဇင်းတို့ဝီနီဆောင်လောကမှာအမေးဖြစ်ကြတဲ့ခါမှာအဲ့တော့စာအတိုင်းပြောမယ်ဆိုရင်တော့မပေးကောင်းဘူးလို့ပဲအဖြစ်ထွက်တယ်ပေါ့နော်စာအတိုင်းတိတိကျကျယူမယ်ဆိုရင်ပေါ့တိတိကျကျယူမယ်ဆိုရင်တော့မပေးကောင်းဘူးကျောင်းကိုလာတောင်းရင်တော့ပေးလို့ရတယ်ကျောင်းကိုလာလူခံရင်တော့ပေးလိုက်လို့ရတယ်အဲ့တော့ကိုကတော့မပေးရအောင်စာအတိုင်းပြောမယ်ဆိုရင်ပေါ့အကေဟိုကျန်းပန်ပြီးတော့ယူမယ်ပေါ့နော်အဆောင်ယူမယ်ဆိုရင်တော့ဒုက္ခသည်အချင်းချင်းမထူးပါဘူးပေါ့ကျောင်းကိုလာတာနဲ့သွားပေးတာပဲကွာပါတယ်တူတူပါပဲလို့ကျန်းကျန်ပန်ယူဆမယ်ဆိုရင်တော့ယူဆပေါ့နော်ဒါတစ်မျိုးပေါ့အဲ့တော့ဆိုတော့စာအတိုင်းတိတိကျကျပြောမယ်ဆိုရင်တော့ကျောင်းကိုလာမှပေးလို့ရမယ်ဟိုသွားမပေးရဘူးဆိုတဲ့အဖြစ်ထွက်တယ်ပေါ့စာအတိုင်းတိတိကျကျယူမယ်ဆိုရင်ပြောတာနော်ဟုတ်ပြောလားအဲ့တော့ဝီနီလေးစားတဲ့ဆရာတော်တွေကြတော့တန်တရားများကြတယ်တန်တရားများတော့သူတို့ကစဉ်းစားတယ်ဒါတွေအတိအကျစဉ်းစားတယ်သူတို့ကသွားပေးလို့ရပါမလားခါလေးဂရုဏာဖြစ်တယ်ပေါ့နော်ဒုက္ခရောက်တော့ဂရုဏာတွေဖြစ်တယ်ပေးချင်တယ်ဒါပေမဲ့ဝီနီတော်ရကပေးခွင့်မပေးဘူးပေါ့အဲ့လိုမျိုးတွေရှိတာအောင်နော်အမှန်ကဒီလိုဖြစ်တဲ့နာဒီလိုဖြစ်တဲ့နာဒကာဒကာမတွေအနေနဲ့လောက်တာပဲဖြစ်ရမှာဆရာတော်တွေကဩဝါဒပေးပေါ့အဲ့ဒါဆိုရင်လုံးဝဝီနီလွတ်သွားတယ်အဲ့တော့ဒကာဒကာမတွေကဆရာတော်တွေကဩဝါဒပေးမယ်ဒကာဒကာမတွေကသွားပေးမယ်ပေါ့ရတယ်အဲ့လိုမျိုးပြဿနာမရှိဘူးဘာလို့ဘုန်းကြီးပစ္စည်းပေးတာမဟုတ်ဘူးဒကာဒကာမတွေပစ္စည်းကိုပေးတာရတယ်အဲ့လိုမျိုးအဲ့ဒါနံပါတ်3လေးသွားကြည့်အောင်ပါနော်ဒါခွဲပြီလားဘယ်နေပဲနော်ဒါအရေးကြီးတဲ့ခိုင်းနေဆိုတော့နည်းနည်းအကျယ်ချက်ပြောနေတာနည်းနည်းအေးဘာလို့ဒါဒီနေ့ဘုရားဘာသာတွေမှာလွဲချော်နေတာနော်ဟိုတောင်းကောင်းမတောင်းကောင်းမသိတော့ဘူးပေးကောင်းမပေးကောင်းမသိတော့ဘူးနောက်နံပါတ်3မိမိတို့အထံ၌မူမိဘတို့အထံ၌မူတောင်းလဲတောင်းကောင်းပေးလဲပေးကောင်းရင်မိဘကြတော့တောင်းလို့လည်းရတယ်ပေးလို့လည်းရတယ်မိဘနေမကောင်းရင်စိတ်ကူပေးလို့ရတယ်အချို့ကပြောတယ်အမေဖေကိုနှိပ်ပေးလို့ရလားဆိုအဖေတော့နှိပ်ပေးလို့ရအမေတော့မရဘူးလေဆိုအမေကအမျိုးသမီးဖြစ်နေတာအောင်အမျိုးသမီးဆိုရင်တော့ဘယ်သူမှထိလို့မရအောင်ကိုယ့်ရဲ့တူမလေးလည်းထိလို့မရအောင်အမနှမဘယ်သူမှထိလို့မရအောင်အမျိုးသမီးမှန်ရင်ဘယ်သူမှထိလို့မရတာအမျိုးသမီးအသားမှမဟုတ်အမျိုးသမီးရဲ့အဝတ်စားလည်းထိလို့မရအောင်အမေအင်ဂျီတွေပါလေချော်ပေးလို့လည်းမရအောင်ကလေးရှိတာတော့မရအောင်အဲ့ဒါလေခုနအဲ့ဒါဘာလို့လဲဆိုတော့ तू ကကိုယ်နိုင်တော့မရအဲ့ဒါကဘာလို့လဲဒီအိန္ဒိနာချင်းတွေကိုညတောင်းတယ်ကပ္ပိယကာရကဝေယဝက်စပေါ့ခုနလက်ခါပါလေငှားပြီးတော့ခါထားလို့ရတယ်ကိုကဒီကိုစားပေါ့ကိုကမိဘအမေဆိုတော့အမျိုးသမီးဖြစ်တော့ကိုကလှုပ်ကြွေးလို့အဆင်မပြေဘူးမပြေတော့ကိုကငှားလို့ရတယ်တဲတဲကိုငှားလို့ရပြီးရင်သူ့ကိုကိုကလက်ခါပေးလို့ရတယ်ဆွန့်ခံပြီးပေးလို့ရတယ်အဲ့လိုမျိုးမစ္စပဲခွင့်ပြတယ်ဘာလို့ကို့အမေကိုလှုပ်ကြွေးပေးတဲ့ပုဂ္ဂိုလ်ဖြစ်တဲ့ကြောင့်သူ့ကိုပတ်စံပေးပြီးထောက်ပံ့ပေးလို့ရတယ်အဲ့လိုမျိုးလုပ်ပေးလို့ရတယ်နေရာခက်ခဲတွေကလည်းဖြစ်တယ်ဟုတ်တယ်ကျမကြီးကလည်းတကယ်တော်တော်စိုးနေတော့လဲဝါတယ်ပေါ့ဘိုးရှိမှလည်းတောင်းလုံးလဲဝါတယ်ဟုတ်တာထူမှတ်ပေးရမယ်ဒီကောင်မျိုးကြောင့်ဝမ်းပြက်တယ်ရှင်ပြအဲ့ဒီဝမ်းပြက်တာကိုဒီတန့်စင်ပေးဖို့အတွက်တွေပါတယ်တော့အေးပါဟိုဝင်းနေတော်ရဆိုရင်တော့ဘလို့မှကိုမရတာဘလို့တော့ဦးသိပြပြမယ်စားတယ်မှာပါတာပြပြမယ်နော်ဒါကတော့ဟိုကြိုက်တော့ဟိုနှစ်သက်ဖြစ်တယ်မနှစ်သက်ဖြစ်ဆိုတော့စားတယ်မှာဘလို့ပါတော့အမေကရင်းနစ်သွားတာဆိုရပါတော့ရင်းနစ်ပြီးအမေကရင်းနစ်ပြီးတော့ဝင်းနေတော်ရကဟိုတော့သွားကင်လို့မရအောင်ဖြစ်နေတယ်အဲ့တော့အမေရင်းနေတာဘလို့ကဲမလဲပေါ့ဆိုတော့အဲ့တော့ဘလို့ကဲဖို့စားတယ်ဘလို့ပြောလဲဆိုတော့ဓာတ်ရိုက်သွားမပြီးတော့မကင်နဲ့သူကဝလုံးလို့တခုခုနဲ့ဂျားခံလိုက်သူကစားတယ်အဲ့လောက်တော့စားတယ်မှာတော့ခွင့်ပြုပေးထားတယ်သူကအေးတခုခုတော့ဂျားခံပေးလိုက်ပါပေါ့ဓာတ်ရိုက်ကြီးတော့သွားမကင်နဲ့သူကအဲ့လိုမျိုးစားတယ်မှာခဏသူကအမျိုးသမီးကိုသူကဝီချောင်စီချင်းလို့ပြောတာသူကအမေတော်မရဘူးလို့စကားကုန်ပြောပလိုက်တယ်သူကပြောချင်တာတော့အဲဆိုတခြားသူဆိုပြောမနေနဲ့ဆိုတဲ့ဘောပြောချင်တာအဓိကတော့တိလားအဲကြောင့်သူကအမေရင်းနေခင်အောင်မှသူကဓာတ်ရိုက်သွားမကင်နဲ့ဝလုံးလို့ပါတော့ဂျားခံတခုခုထားပြီးတော့ကဲသူကအဲ့လိုမျိုးသွားတာသူကနော်စားတယ်မှာအဲ့လိုမျိုးပေါ့အေးအဲ့တော့ဦးဇင်းတို့ကတော့စားတဲ့မှာပိုင်းနဲ့ပြောတာပေါ့နော်ရုပ်တိရှိမရှိသိတော့မသိတော့ဖြစ်ဖြစ်ဒါကတော့ဦးဇင်းနဲ့တော့မဆိုင်ဘူးဒါဦးဇင်းတို့ကစားကိုကြော်ပြီးပြောခွင့်မရှိဘူးလေနော်ဦးဇင်းတို့ကစားကိုကြော်ပြီးပြောလောက်အောင်လဲအဲ့လောက်ထိမဟောမဖြစ်ဘူးပေါ့အဲကြောင့်စားတဲ့မှာဒီလိုတော့ပြောတယ်လိုက်နိုင်မလားနိုင်ကျင့်မကျင့်ဒါတော့ဦးဇင်းတို့အပိုင်းမဟုတ်တော့ဘူးပေါ့နော်ဦးဇင်းတို့ကစားတဲ့မှာပြောဖို့တောင်းပဲရှိတာဘာလို့ဦးဇင်းတို့သာသနာမှာအရေးကြီးတာအခုဒီကုန်းနဲ့ချုပ်လိုက်မယ်စားမဆုံးဘူးသူကအရေးကြီးတဲ့ချက်ကဘာလဲဆိုတော့ဦးဇင်းတို့လူတွေကောဘုန်းကြီးတွေကောပေါ့အဓမ္မဓမ္မောတိဒီပေတိဆိုတာအဓမ္မကိုဓမ္မလို့ပြောရင်မဟုံအပုံညာပတ္တဝတိဆိုတာအကုသို့အရန်ကြီးတယ်နော်အဓမ္မကိုဓမ္မလို့ပြောတယ်အမှားကိုအမှန်မှလို့ပြောရင်အပြစ်အရန်ကြီးတယ်နောက်တတ္တမံအန္တရဓာပေတိသာသနာကိုလည်းကွဲအောင်ကွဲစေတယ်သာသနာကွဲအောင်လုပ်တာအဲ့လိုပြောင်းပြန်လာလိုက်ဓမ္မအဓမ္မောတိဒီပေတိဆိုတာဓမ္မကိုအဓမ္မလို့ပြောရင်အမှန်ကိုအမှားလို့ပြောရင်အမှန်တရားတာ
ဆိုတော့ဝိနည်းတော်နဲ့ဒါမအပ်ဆက်ဘူးမအပ်ဆက်တာကိုအပ်ဆက်ပါတယ်လို့သွားပြောရင်အဲ့ဒါသာသနာကွယ်သာသနာဖြတ်တာပဲအကုသို့အရင်ကြည့်တယ်အဲ့တော့မအပ်တာကိုအပ်တယ်လို့ပြောရင်သာသနာကွယ်အောင်လုပ်တာအပ်ပါရဲ့တန်းနဲ့မအပ်ဘူးပြောရင်လည်းသာသနာကွယ်လုပ်တာအဲကြောင့်ဦးဇင်းတို့ကစာထက်ပို့ပြီးပြောလို့မရဘူးစာထက်မှာတော့ဒီလိုပြောပါတယ်လို့ပဲဦးဇင်းတို့ပြောလို့ရတယ်လိုက်နာတာမလိုက်နာတာယုံနာမယုံနာတော့ဦးဇင်းတို့နဲ့မဆိုင်တော့ဘူးလေအဲ့တော့ဒီစာထဲမှာတော့အပ်တယ်ပြောတယ်မအပ်ဘူးပြောတယ်ဒီလိုပဲပြောတယ်အဲ့လိုပြောလို့ရတယ်နော်အခုလည်းအဲ့လိုပြောပြတာပါအဲကြောင့်ဆိုတော့ဘောင်လုံးလုံးမဖြစ်ဘူးစကားပြောတာအရင်အန်ဂျယ်များပါတယ်နော်မေးဖို့ရှိသေးလားအေးမေးပါစကားရှိတော့ရှင်မြတချို့လူတွေကဟောတချို့ယဟန်တော်တွေကဟောအရှင်မတချို့ယဟန်တော်တွေကဟိုမိဘအဲတရင်ကျွတ်တို့ဘာတော့မှမိဘတွေကိုမုတ်တွေဘာတွေနဲ့ထိုင်ကြောတာပဲပြီးတော့တွေ့ဘူးလေဗျအဲ့ကြောင့်အဲ့လားအဲ့တော့ယဟန်တော်တွေမရှိခိုးကောင်းတဲ့ပုဂ္ဂိုလ်25ယောက်ရှိတယ်ဒီထဲမှာတော့မပါတော့ဘူးအဲ့ဟာတော့နော်ဦးစင်းရေးတဲ့စာအုပ်တွေမှာတော့ပါပါတယ်ယဟန်တော်တွေမရှိခိုးကောင်းတဲ့ပုဂ္ဂိုလ်25ယောက်ထဲမှာအနုပတံပန္နလို့ပါလူကိုမရှိခိုးကောင်းဆိုတော့ပါတယ်တင်ပါဗျာဟုတ်မာတုကာမကိုလည်းလုံးဝမရှိခိုးကောင်းပါတယ်သူကနော်အဲ့တော့အမျိုးသမီးကိုလည်းလုံးဝမရှိခိုးရဘူးနောက်လူကိုလည်းမရှိခိုးရအောင်ဒါရိုက်ပါပြီးသားအဲ့တော့ရှိခိုးရင်သူကအဘတ်တယ်နဲ့ပေါ့ဟုတ်တော့ကိုကယဟန်လေယဟန်ဆိုတော့သေရဓမ္မတွေပညာအပြင်အများကြီးကြီးမြတ်သွားတင်ပါဗျာအဲ့တော့လူကိုရှိခိုးစရာမလိုဘူးပေါ့နော်ပြီးတော့ရှင်ဗျာပြီးတော့မိုးကုတ်ကိုသွားလဲတော့ဒေါ်နန်းကြီးတောင်ဆိုတာရှိရဗျအဲ့ဒေါ်နန်းကြီးတောင်မှာပြီးတော့ဘုန်းကြီးတစ်ပါးကပြီးတော့လက်ဖက်တွေကျွေးရဗျတပည့်တော်ကလည်းစားရဗျအဲ့ကြောင့်တပည့်တော်အကုသိုလ်ဖြစ်လာဗျယဟန်မပေးကောင်းဆိုတော့တပည့်တော်မပေးကောင်းတဲ့လူတွေမှာတပည့်တော်ပါတယ်ပေါ့မပေးပါတယ်အဲ့တော့ဝေယဝိဇ္ဇလောက်ရတာကြတယ်လားအဲ့တော့ကိုကအလိုက်တည်ရတာဆရာတော်တွေကအကေကိုကိုခင်လို့ပါလို့ပေးတယ်ဆိုရင်ပေါ့နော်ကိုကချက်ချင်းမစားနဲ့အောင်ဝေယဝိဇ္ဇလောက်လိုက်ခုဒီစေးတာတို့ဒီပစီလဲတာတို့တခုခုအမိုက်ကောက်တာတို့တခုခုလုပ်လိုက်ပြီးမှစားလိုက်လို့ဆိုအဆင်ပြေတယ်ညောင်မြကျော်စကားတခုနည်းနည်းပြောလိုက်မယ်ပေါ့နော်အဲ့တော့ညောင်မြကျော်ကြီးကဘာပြောဘူးလဲဆိုတော့ပြီးသူယူသူမှာဘယ်သူပြည့်စုံလဲဆိုတဲ့ကိစ္စပေါ့အဲ့တော့ညောင်မြကျော်ကြီးကဘာပြောတယ်လဲဆိုတော့ပေးတဲ့သူမှာအပြစ်ရှိတယ်ဆိုပြီးပြောတယ်ယူတဲ့သူကမဆိုင်ဘူးတဲ့ဆိုတော့ဘာလို့ဒီဝီနီးကမပေးကောင်းဆိုရဟန်းတော်ကိုပြညတ်တာလူတွေကိုပြညတ်တာမဟုတ်ဘူးပေါ့အဲ့တော့ဘုန်းကြီးမှာပဲအာဘတ်တယ်လေဟိုမှာတန်ကြီးကပစ္စည်းတစ်ခုအဲ့ဒါကိုဘုန်းကြီးကပိုင်စုံပိုင်နေတဲ့ကိုခင်တဲ့ဒကာကြီးဒကာမကြီးကိုပေးပလိုက်တယ်အဲ့တော့ပေးလိုက်တဲ့ဘုန်းကြီးမှာပဲအကုသိုလ်ဖြစ်သွားတယ်ပေါ့ဒီလိုမျိုးတော့ပြောတယ်နော်အဲ့လိုပြောတယ်အဲ့မြတ်စွာဘုရားပြောတာပါအဲ့မြတ်စွာဘုရားကြီးပြောတာတော့ပေးသူပြည့်ရှိတယ်ယူသူကတော့မဆိုင်ဘူးပေါ့အဲ့လိုပြောပါဟုတ်တယ်ပါဗျာကျေးဇူးပါမေယုံလားမသိမေကုံမေယုံလားမသိရှင်ဗျာတပည့်တော်တို့တောเจ้าနေသွားရင်ဗျာတောကအဲ့ဦးစင်းနေရလေသူတို့ခြံတွဲပိန်းနေသည်တို့မပြောသည်တို့ပေးလိုက်တယ်ဗျာအဲ့တပည့်တော်တို့လည်းယူလာခဲ့လိုက်တယ်အဲ့ဒါဆိုရင်ရောအေးဦးစင်းကပြောသလိုပေါ့နော်ဟိုဆရာတော်လည်းအပြစ်ကင်းအောင်ကိုလည်းအပြစ်လွတ်အောင်ဆိုတော့ဝေယဝိဇ္ဇလွတ်လိုက်ပေါ့နော်တခုခုလွတ်လိုက်ပေါ့တင်ပါဗျာတခုခုလွတ်လိုက်ရတယ်သူကရတယ်သူကဘယ်လိုပဲလွတ်လို့သူကရဟန်းတော်ဘက်ကအဲ့ကျတော့ရဟန်းဝင်ပြီပေါ့ရဟန်းတော်မှာကသူကဒီလိုရှိတယ်သူကခိုင်းတဲ့အခါမှာတခါကြီးနော်ဟိုဒီပက်စီလေးလဲလိုက်ပါလို့ခိုင်းလိုက်ရတယ်အဲ့ဆိုတော့ကျွေးလို့ရပါဘူးဒါတစ်ပိုင်းဒါမှမဟုတ်ရင်လည်းသူ့ကိုအရင်ဆုံးကျွေးလိုက်ပေါ့ကျွေးပြီးခါမှာတခါကြီးဒီပက်စီလဲလိုက်ပါအောင်လို့ခိုင်းရတယ်ဟုတ်လိုမျိုးတခါကြီးလုတ်ပြီးကျွေးမယ်နော်တွဲမပြောအောင်သူကအစားနဲ့အလုပ်ကိုတွဲမပြောအောင်နော်တခါကြီးဒါကျွေးမယ်နော်ဒါလုတ်လိုက်အောင်နော်အဲ့လိုကျွေးနဲ့အလုပ်ကိုတွဲမပြောအောင်ဒါလေးလုတ်လိုက်ပါအဲ့လိုပြောတယ်ပြီးခါမှာသူကျွေးလိုက်အဲ့လိုရတယ်ဒါမှမဟုတ်ကျွေးပြီးခါမှာတခါကြီးဟိုသွားလုတ်လိုက်ပါအောင်ပေါ့ခိုင်းရတယ်အဲ့လိုရတယ်အဲ့တော့ကိုကအလိုက်တသိနေပဲကိုကဝင်လုတ်လိုက်ပေါ့နော်အခုမှပြည့်ပြည့်တားကြောက်သွားတယ်ဖုံဖေတပည့်တော်တို့ကဟိုပရဟိတဖွဲ့ပေါ့ mobile clinic ပေါ့အဲ့တပည့်တော်တို့ကဘုန်းကြီးကျောင်းမှာအခြေပြုပြီးတော့ရက်ရွာကိုဆေးကုပေးတယ်ပေါ့ဗျာဒါပေမဲ့တပည့်တော်တို့တစ်ဖွဲ့လုံးတော့ဆရာတော်ကဟိုစွန်းသူကျောင်းမှာပေါ့ထမင်းတွေကျွေးတယ်ပေါ့အဲ့ဒါကြတော့အဖြစ်ဖြစ်လာဗျာဆရာတော်မာရောဝိနီအဖြစ်အဖြစ်ဖြစ်လာပေါ့အဲ့ဒါကိုသိချင်ပါဗျာသူကကျွေးတာကလေသူကဟိုအလူရှင်တွေအနေနဲ့ကျွေးတာမျိုးဆိုပြဿနာမရှိဘူးပြဿနာဦးဇင်းတို့ဓမ္မနေရပြောပါတယ်ဟိုဦးဇင်းတို့ကြောင်းတိုက်တွေဆိုရင်ဟိုမှာဆုံးကက်တွေရှိတယ်ပေါ့နော်ဆုံးကက်တွေရှိတော့အလူရှင်တွေကအဲ့ပြိတ္တတွေခေါ်လာတယ်သူတို့လည်းကြောင်းမှာစားတယ်အဲ့ဒါဆိုရင်သူတို့ကြောင်းထမင်းစားတယ်လို့ခေါ်မလားပေါ့ဒီပြဆိုတော့အဲ့ဒါကအလူရှင်ကလူကလေးကသူကတန်ခါအတွက်လူအတွက်နှစ်ခုလုံးကိုသူကလှူတာနော်လူတွေအတွက်ပါလို့ဆိုလှူထားတာဖြစ်တဲ့ကြောင့်ဒီဟာဒီတန်ခါစားတယ်လို့မခေါ်တော့ဘူးလူဥစ္စာကိုစားတယ်လို့ပဲခေါ်ရတယ်โอเคဘုန်းကြီးကကျောင်းပစ္စည်းနဲ့ကျောင်းဆန်ကျောင်းထမင်းကိုကျောင်းစီနဲ့
ချက်ကျွေးတာမျိုးဆိုရင်တော့ဒါကတော့မသိတော့ဘူးပေါ့နော်မသိတော့အဲ့တော့အလူရှင်အနေနဲ့လူတာမျိုးကတော့သိတော့တယ်အလူရှင်နဲ့ဆိုရင်သိတော့တယ် တတိတော်တို့ကဈေးသွားကုတဲ့အခါမှာပေါ့တချို့တော်တော်ခေါင်တဲ့ရွာတွေကြတော့ဟိုဆရာတော်တွေကကျောင်းကပဲကျွေးတာပေါ့နော်ဒါပေမဲ့တပည့်တော်တို့ကအဲ့ခါကျတော့အဲ့ဆွန်းစရိတ်ကိုတော့ပြန်လှူခဲ့တယ်ဗျဒီဆွန်းတပည့်တော်တို့ကျွေးတဲ့အတွက်ပေါ့နော်ကျောင်းမှာလည်းဟိုဗဒံဖြစ်မှာဆိုလို့လှူခဲ့တယ်ကုန်ကြငွေကိုအဲ့ဒါ ဒကာဓမ္မတွေဘက်ကပြည့်မရှိပါဘူးဒကာဓမ္မတန်ဃာတော်တွေဘက်ကတော့ခုနကလိုဟိုပါပေါ့နော်ဝိနည်းကနှစ်ခုရှိတယ်ဟိုပုဂ္ဂလိကပစ္စည်းကိုပေးရှင်းနဲ့တိုင်းကပစ္စည်းကိုပေးရှင်းလို့နှမျိုးရှိတယ်ဟိုပုဂ္ဂလိကပစ္စည်းကိုပေးတာတော့သူရိုးရိုးအဘပဲသူတင်တာပေါ့ဘာသာစားမထိုက်ဘူးပေါ့နော်ဘာလို့သူပစ္စည်းကိုသူပေးတာဆိုတော့လေသူကမပေးကောင်းတဲ့ထဲမှာဗါတဲ့လူပေးတာဆိုတော့သူ့မှာသူအဘတင်မယ်တိုင်းကပစ္စည်းအများပိုင်းပစ္စည်းကိုသူပေးတယ်ဆိုရင်တော့သူတဘာနဲ့ပေးခွင့်မရှိဘူးအများပိုင်းပစ္စည်းကိုသူပေးတာဆိုတော့ဒါဘာသာစားထိုက်တယ်လို့ခေါ်တယ်ဘာသာစားဆိုတာပြန်အစားထည့်ပေးရတယ်မထည့်ဘူးဟိုဆိုလို့ရှိရင်ဒါဦးဇင်းတို့ဝီနီတော်ရတော့အန်ဒရကြီးတယ်အန်ဒရရှိတယ်ပေါ့နော်အဲ့လိုမျိုးရှိတယ်အဲ့တော့ဒါတကယ်ဒကာဓမ္မတွေဘက်ကတော့ပြဿနာမရှိဘူးပေါ့ဒါက ဟိုဝင်းနီနဲ့အဆက်အောင်ဆိုတပည့်တော်ကရောက်ချင်းနေရတပည့်တော်တို့စားဖို့ ဟုတ်တယ်လိုက်ရင်တော့ ဟုတ်တယ်မဖြစ်တော့အဲ့လိုပြရမှာဟုတ်တယ်အဲ့ဒါပြောမလို့ဟုတ်တယ်တကယ်တော့ကြိုတင်ပြီးတော့ဒကာဒကာမတို့ကဟိုပြီးတော့တို့ဒီကိုယ့်ဟာနဲ့ကိုယ်စီစဉ်ဖို့အတွက်ဟိုဒါလေးတူပါတယ်ပေါ့ဆိုပြီးတော့အဆင်ပြေပါတယ် တင်ပါ ဟုတ်တယ်အဲ့လိုပဲချောက်မှာပေါ့နော်တပည့်တော်တို့အတွက်ကိုဟိုကိုကြားစီအားလုံးတို့တာဝန်ယူပါတယ်ဖရားပေါ့နော်ဟိုနောက်မှလူတာမဖြစ်သင့်ဘူး တင်ပါဗျာ ဒါဦးဇင်းအကြောင်းတခါတလေတချို့ဒကာဓမ္မတွေပြောတယ်တချို့ဘုရားမှုတွေပါတွားတယ်လေဘုရားမှုတွေတွားပြီးတော့ဘုန်းကြီးတွေကြွေးတာစားပြီးခံမှာပြန်ပေးတယ်ဟိုလှူတယ်ဆိုတဲ့သဘောမျိုးအမှန်အဲ့လိုမဖြစ်သင့်မှန်းတကယ်တော့ကြိုတင်ပြီးတော့ကိုယ့်အဟောက်ကိုစားတဲ့ပုံစံဖြစ်ရမှာသူကနော်ကိုယ့်အနေကိုစားတဲ့ပုံစံဖြစ်ရမှာအဲ့ဒါကြောင့်ကိုကဟိုကြိုတင်ပြီးတော့အဲ့ဒီမှာကျောင်းမှာရှိတဲ့လူတွေကိုဟိုကျမတို့လူဘယ်လောက်လာမယ်အဲ့အတွက်ကိုဟိုစဉ်ပေးပါဟိုကျမတို့အကုန်တာဝန်ယူပါတယ်ဆိုတာမျိုးဖြစ်ရမှာပေါ့ဆရာတော်ကတော့တက်ပေါ့နော်ဒါကတော့အဲ့လိုမျိုးဖြစ်ရမှာတကယ်ဖြစ်တင်တာ တင်ပါဗျာ ။ဒါဦးဇင်းတို့မြန်မာနိုင်ငံအကြောင်းဒါနတွေသီလတွေဘာဝနာတွေကလုံနေကြတယ်။ဒါပေမဲ့လိုတာကလုံနီးလုံဟန်လွဲနေတာ။အဲ့တော့မနေ့ကလည်းအဲ့ဒါဟောခဲ့တာပဲ။ဒါနလွဲသီလအလွဲဘာဝနာအလွဲတွေပေါ့။အဲ့ဒီအလွဲတွေကိုပြန်ပြင်လိုက်လို့ရှိရင်တော်တော်ကောင်းသွားမှာပါ။ တပည့်တော်တခုမေးလျှောက်ချင်ပါတယ်ဖေ။တပည့်တော်နာမည်တန်းထေပါဖေ။တပည့်တော်ကဘုန်းကြီးကျောင်းနေမှာသွားပြီးတော့ရုံးတော်ဝင်ခံအနေနဲ့ဝေယဝစ္စလုပ်ပေးပါတယ်ဖေ။အဲ့လိုလုပ်ပေးပြီးလို့ရှိရင်တပည့်တော်တို့ duty ပြီးလို့ပြန်တော့မယ်ဆိုရင်ဆရာတော်ကြီးကဟိုဆရာတော်ရဲ့ဟိုပေါ့တပုတ်တန်တို့သွားလိုက်စေးတို့စက်ပြမှုန်လေးတွေတို့စွန့်တက်ပါတယ်ဖေ။တပည့်တော်တို့တောင်းတာတော့မဟုတ်ပါဘူးဖေ။အဲ့လိုမျိုးဆိုရင်ရောရပါလားဖေ။ ရပါတယ်ခုနဝေယဝစ္စလုပ်တဲ့ထက်ပါသွားတာပေါ့နော်။ဝေယဝစ္စခုနဒီပြစည်းလဲဟိုကုတီစေးပါညာဆိုရင်တော့ဝေယဝစ္စလုပ်တဲ့ထက်ပါသွားတယ်။အဲ့တော့ပေးလို့ရပါတယ်။ ဒီမှာဖေ။ကျောင်းဝင်းထဲကအသီးအနှံပါညာဆိုရင်ငေါယူလို့ရပေးလို့ရပါလားဖေ။ အဲ့ဒါဟိုတန်ခါပိုင်းဆိုရင်တော့မရဘူးဒီအပင်ဒီတန်ခိကဖြစ်နေတယ်ဆိုရင်တော့တန်ခါပန်ကြားဖို့လိုတယ် တင်ပါဗျာ ဆရာတော်ပိုင်းတာမဟုတ်ဘူးအဲ့တော့ကျွန်တော်ကတန်ခါကိုပန်ကြားဖို့လိုတယ်ပေါ့နော် တင်ပါဗျာတပည့်တော်ဒီတလောက်ကတန်ခါပိုင်းဆိုရင်တန်ခါ3ပါးလောက်ဆိုတာမဟုတ်ဘူးလား မ ဗျာ ဟုတ်ဘူးမဟုတ်တော်တော်မှားတယ်ကိစ္စ တင်ပါ သူ ဗျာ ကကျောင်းရှိတန်ခါအကုန်ပြောရတာ ကျောင်းရှိတ သူက န်ခါ တန်ဟိုစကားသဘောရတော့၄ပါးဆိုရင်တန်ခါလို့ခေါ်ရှင်းမတခါပြောပြီးပြီတော့ကျွန်တော်၄ပါးကိုတန်ခါလို့ခေါ်ပါတယ်ဒါကဝီနီးကန်ဆောင်တဲ့ခါမှာတတ်မှတ်တဲ့နှုံထားကိုပြောတာ တင်ပါပါ တန်ခါတော်တွေသင်ဝင်တော့မယ်ဆိုရင်တန်၄ပါးဝင်မှကန်တစ်ခုလုံးလို့ရတယ်လို့ပြောချင်တာ တင်ပါပါ ဒီလိုပန်ကြားတဲ့လုံးမှာကျတော့အဲ့လောက်နဲ့မရအောင်သူက တင်ပါပါ သူ့ရူးနဲ့သူသွားတာအဲ့တော့ဒါကသူကမျက်မှောက်တန်ခါလို့ခေါ်တယ်မျက်မှောက်တန်ခါကျောင်းရှိတန်ခါအကုန်လုံးနဲ့ဆိုင်သွားတာ တင်ပါဗျာ အဲ့တော့ကျောင်းမှာ၅ပါးချင်း၅ပါးအကုန်စုရမယ်တရားချင်းတရားအကုန်အတိပေးရမှာပေါ့။မာတခါကြီးဘသူကိုဒီပြတော့တိုင်းကအပိုင်ထဲကတရားတိဘယ်နှလုံးစွန့်လိုပါတယ်တန်ခါတော်များသဘောတူပါကတိတ်ဆိတ်နေတော်မူပါဗျာဆို6ရတယ် တင်ပါ ။သုံးခါပန်ကြတော့တန်ခါတော်များကတိတ်တိတ်လေးနေပေးတယ်ဘာမှမပြောဘူးဆိုရင်တော့ဒါစွန့်လို့ရသွားပြီပေါ့ တင်ပါပါဗျာအဲ့ဒါအဝေယဝစ္စလုပ်နေတဲ့လူတွေမှာပါလေအဲ့ဒီလိုပဲ ။ ပြော ဟုတ် ကြ တယ် တာ အဲ့လိုလုပ်ရ ပါ တာ ဗျာ ။တန်ခါပိုင်ဖြစ်လို့ တန်ခါပိုင်း ဟုတ်တယ်တန်ခါပိုင်ဆိုရင်ပြောရတယ်ဟုတ် တင်ပါပါဗျာကျေးဇူးတင်ပါတယ်ဗျာ ရှင်ပြတခုရှိရလေရွေးရလို့တခါလေးကြာရင်အလှဝဲပစ္စည်းတွေကိုစွန်းချက်ဆောင်နဲ့ဆိုင်နဲ့အာလူတို့ကြက်သွန်းတို့ဆန်တို့တခါလေးဆရာတော်တွေကိုတန်ဃာတော်တွေမလျှောက်ဘဲနဲ့စွန်းချက်ဆောင်တခါတည်းတန်းပြီးပို့တာရှိဘူးလေဖေ။အဲ့ဒါမျိုးကြတော့ဘလို့တန်ဃာတွေအတွက်အဆက်လာလို့ဖေ။ အဆက်ပါတယ်ကိုကဟိုပေါ့နော်ဟိုတန်ဃာတော်တွေကိုကတ်ဟိုဒီခါပြောသလိုကတ်မှမဟုတ်ဘူး6ခဲလည်းဘာမှပြောတန်ဃာတော်ကိုလူပါတယ်လို့စိတ်ကထားပြီးပြီဆိုတာသူကလူပြီးသားဖြစ်သွားတယ်တန်ဃာလူပြီးသားပဲဒါကဟို6ခဲမှလည်းမဟုတ်ဘူးကတ်မှလည်းမဟုတ်ဘူးပေါ့နော်ကိုယ်စိတ်တွေကတန်ဃာကိုလူပါတယ်လို့ရည်ညွှန်းပြီးတော့ထားခဲ့တာနဲ့တိုင်းကဖြစ်သွားပြီဒါဖြစ်သွားတယ် အဲ့လို
ရှင်ဗျာဟိုဟာဒီကြောင်းတိုက်ပိုင်လေတန်ခါပိုင်တတိတွေကိုကြွေကြနေတယ်အဲ့လိုကောက်သွားတယ်ဆိုရင်ဟောဗျာဘဏ္ဍာစားထိုက်တာထိုက်တာပေါ့သူကတန်ခါပိုင်ဆိုရင်တော့ထိုက်တယ်သူကဘဏ္ဍာသားပြန်ပေးရမှာပေါ့သူဘဏ္ဍာသားရဲ့သဘောတရားကအဲ့ဒီပစ္စည်းနဲ့အလားတူပစ္စည်းကိုဖြစ်စေသူ့ရဲ့တန်ဖိုးကိုဖြစ်စေတခုတော့ပြန်ပေးရပါပေါ့နော်ရှင်ဗျာဟိုဟာဒီနောက်တစ်ခုကအခုရှင်ဗျာတို့လိုကြောင်းတိုက်ကြီးတွေမှာဒီဆေးလာကူဝေတဲ့ဆရာဝန်ဒေါက်တာတွေခုတန်ခါတော်ဒီကူကမှာဆိုတော့ပရက်တာခိုင်းတာတို့ဘာလို့ဆိုရင်ဒီထိရတော့ပဲလေဆရာဝန်မတွေဆိုတော့အဲ့လိုကြတော့လက်တွေဘာတွေစွတ်ပြီးဘလို့ဒီတဲ့ဟိုဖြစ်အဲ့လဲဗျာအမှန်တော့သူကကာယတန်တကတိခါကိုခေါ်ပါတယ်သူကအဲ့ဒီကအဲ့ဒီဟာလည်းဒီထဲမှာတော့ပါမယ်တခန်းပါမှာပေါ့နော်အမျိုးသမီးမထီကောင်းဆိုတဲ့အခန်းတစ်ခန်းလည်းရှိမယ်ပေါ့ဆိုတော့သူကဝိနည်းတော်ရကသူကအင်္ဂါ၃ချက်ဟိုတာယာနံပါတ်1ကရာဂစိတ်ပါရမယ်ပေါ့နော်အတွေ့အထိကိုတာယာတဲ့စိတ်ပါရမယ်နောက်အဲ့ဒီစိတ်နဲ့လည်းထိဖို့သူစူးစမ်းရမယ်ထိလည်းထိရမယ်၃ချက်သူကဘုန်းကြီးကစူးစမ်းတာနော်သူကရာဂစိတ်ဒီထိတာကိုတာယာခြင်းတဲ့စိတ်တခြားစိတ်မဟုတ်ဘူးဒီတိထိရတာကိုတာယာတဲ့စိတ်လေးပါရမယ်တော့ထိအောင်လည်းသူတစ်ခုခုလုံးမစူးစမ်းမယ်ပေါ့လမ်းလျှောက်မယ်လက်လှမ်းလိုက်မယ်ခန္ဓာကိုယ်နည်းနည်းလှုပ်လိုက်မယ်လိုစူးစမ်းမှုတစ်ခုခုပါရမယ်နောက်နံပါတ်3ကတော့ခုနထိသွားမယ်ပေါ့အဲ့3ချက်ညီသွားရင်သူအဘက်တက်မယ်အဲ့တော့အခုကသူကသွားထိတာမဟုတ်ဘူးဆီယမကလာထိတာအဲ့တော့တာယာတဲ့စိတ်မရှိရင်လည်းသူကရတယ်နောက်တာယာတဲ့စိတ်ဖြစ်သွားရင်တော့မှသူကမလုံနဲ့ငြင်ငြင်လေးနေအဲ့သူငြင်ငြင်လေးနေတဲ့အချိန်မှာဆီယမလာကိုင်းတယ်လာပြီးတော့ပရက်ချာတိုင်းတယ်ဘာညာလှုပ်တယ်ပေါ့နှစ်ဖူးတွေပါလာဆမ်းမယ်ပေါ့ဘုံငြင်ငြင်လေးနေတယ်မလုံနဲ့အကေလာထိနေတဲ့အချိန်မှာပေါ့နော်ဆီယမလာကိုင်းထားပြီးထိနေပြီအဲ့အချိန်မှာသူတာယာသွားတယ်အဲ့ဒါကိုနည်းနည်းလေးသူတာယာတဲ့စိတ်နဲ့လှုပ်လိုက်တာနဲ့အဘက်သိပြီအဲ့လိုတော့ရှိတယ်အဲ့ငြိမ်ငြိမ်တော့သူရတယ်အဲ့ကြောင့်ဆရာတော်တွေကသတိပေးတယ်မလုံနဲ့တော့ငြိမ်ငြိမ်လေးဆိုပြောတာအဲ့ဒါနဲ့ဖြစ်နိုင်တော့ဆရာဝန်တွေအမျိုးသားဆိုရင်ပိုကောင်းတယ်ကွာသူနာပြုမျိုးသားဆိုပိုကောင်းတယ်မလွတ်သားမချောင်သားလို့ဆရာမတွေနဲ့ပြရမယ်ဆိုရင်လည်းညောင်းတော်တွေဖက်ကအဲ့လိုဝင်းနေတော့ရှိတယ်သူကငြိမ်ငြိမ်လေးနေရင်တော့ရတယ်ငြိမ်လေးပြီးလုံးဝမตายဟိုလှုပ်ရခါမှလည်းမตายရင်လည်းဘာမှဖြစ်သေးဘူးဟိုမตายတဲ့စိတ်ဘာမှဟိုရားလို့ဖြစ်ပေါ့နော်ဟိုညောင်းညာလို့ဖြစ်လှုပ်လိုက်တယ်ပေါ့ရတယ်ตายလို့မဟုတ်ဘူးအခုကตายတဲ့စိတ်လည်းပါရမယ်ပယောဂလည်းပါရမယ်ထိလည်းထိရမယ်ဆိုတဲ့လက္ခဏာ၃ချက်ညီမဟုတ်သူကတင်ပါကျေးဇူးတင်ပါတယ်ဗျာအဲ့ရှင်ဗျာတာယာတဲ့စိတ်မပိုင်ဟိုအပြစ်ကမရှိဘူးလို့ပြောချင်တာလားဟုတ်တယ်တာယာတဲ့စိတ်ကလည်းအင်္ဂါဟိုလက္ခဏာတစ်ခုပေါ့သူကလက္ခဏာ၃ခုညီမဒါဆိုရင်ဟိုမိဘကရေနစ်နေတာတပည့်တော့တာယာတာမှမဟုတ်တာဟိုကဲမယ်လို့ဆိုရင်မအဲ့ဒါဒီလိုရှိတယ်စကားနားမလဲခုနသူအမျိုးသမီးကြရင်သူအနာမတာဝိထုလို့ခေါ်တယ်တာယာနေပြည့်စုံမထီကောင်းတဲ့နေရာမှာပါပါသူကအဲ့လိုမျိုးပြောတာခုနဟာကိုသွားထိတာမဟုတ်လို့တော့လားမသိဘူးသူတာထိတာဖြစ်လို့ပြောတာအခုကခုနကဘုန်းကြီးကသွားထိမယ်ဆိုရင်တော့အဘက်ကတော့တင့်နေပြီသူကဘယ်လိုပဲဖြစ်ဖြစ်အဘက်တင့်နေပြီတင်ပါအခုကတော့သွားထိတာမဟုတ်ဘူးသဘောလားမသိဘူးသူတာထိတာမဟုတ်လို့လွတ်သွားတာတင်ပါအဲ့ဒီချက်ကိုလွတ်သွားတာသူကကျေးဇူးပါအေးတန်ဃာတော်ရှင်သူမြတ်ဖျားယနေ့ပြုခတ်သောကုသိုလ်ဝဝတွေကိုအမြပေးဝေပေးပါရန်ရိုသေလေးမြတ်စွာရှောင်းရအပ်ပါသည်ဖျားအလုံးလိုက်စုအရှင်ဖေယားအရှင်ဖေယားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ဘုရားမြတ်စွာဤမြတ်စွာဤသာသနာတော်ကိုတန်ရှင်းတည်တတ်ပြန်ပွားရန်ရည်တန်၍ဤကပ္ပိယကာရကသင်္တန်းကိုရိုသေစွာတက်ရောက်သင်ယူကြပါကုန်၏အရှင်ဖယားဤကုသိုလ်ကောင်းမှုသည်နိဗ္ဗာန်ရောက်ကြောင်းထောက်ပံ့ကောင်းသည်ဖြစ်ပါစေသာအရှင်ဖယားဤကုသိုလ်ဤဘောဘာကကိုမိဘဆရာသံဃာတော်အပေါင်းဘာယကာဒါယိကာမအပေါင်းနတ်အပေါင်းနှင့်တကွာတတဝဟုသမျှတို့အားမြတ်ပေးဝေကြပါကုန်၏မြတ်ရကြ၍ချမ်းမာကြသည်ချမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေသောအာလုံးသာသာတမြအမြရောမူကြပါကုန်သောသာဓုအာလုံးသာသာတ
မြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအားလုံးသာသနာ့အမြယူတော်